Ini nentok nesan aku ni. Mila nesasi seni ni dah LBUA madia sapi waima. Ada dia cimbok episode 3 pun, no? Pertama cimunga tu tak cim suhu cim kau seni. Ini cimu kita biogai deh. Episode 2 maha. Kutu dulu mupahjin supaya kuiye dengan dibaca tu kutu belu pilah terlepas rau. Dini tempiake deh. Aku dini episode 3 tadi aja malo. Kau sen tidak senar terar masih. Ero sabi iya beri dah bersuja basu. No, tu lo sabi kisah ini dalam mupahne. Cari siya, sinyal siya, wipan siya. Review saja, jangan ini le, pala ni nebo, no? Kami di ni usaha perlu punya nak lor. Di, saya siapa dia juga sabi jangan biar le, sabi hobi we biar le. Aku, ni sabi hobi we nak kan? Sabi hobi we seorang, memang ni ngam belu bola dale, belu pi bola dale, no? Cepat. Tengah ni malah sabi hobi awal sura masih ulu ketiak. Terus si masih dah apa lah sura umah. Masih spia, spia ni sura, spia paman ni sura, spia jangu, terdulu mah belajar. Tapi, ala, kena Oscar Wilde biasa saya, mungkin dengan kelonen ni sura, amat dia api terus masih belajar. Tapi, yang mana dengan lu saya siari, pun pergi lor. Sabi hobi buat supaya luda. Kau sendiri gua sabi hobi buat. Bila memang ni gama sazuron ni semua tetap sih. Dan terus si malu kena belu. Tiga ucin ni sih. Ispian ni, abad berdua pasangan rasa ni tadi apa? Di malu sabi hobi buat jumpa le sazuron ni semua. Memang ni gama tetap gusir. Kau mi, eh sazuron ni semua belu bawa lah le. Sabi hobi buat lah belu pi lah le semua. Tapi nak kan? Nenek pi anci aw, bulu dah pi puno. Tegri lirik ni sih pihak cime. Anu tiri dah yang tangguh nasi yang untuk tu jangan tapi tangguh tu sih cak judi ya tapi tangguh tu sih sih. Anu tiri dah yang bawang jual jasa. Air bawang jual jasa aku terima pilih lo jangan pilih lo. Air runga doktor bamo suap pun kau sah. Doktor bamo pilih jalan. Ini aman, nayo upu sudah terlalu. Nayo upu lah, le tu caca macamu, tu dewe kalau usaha pihca dok, usaha le pihca bar. Ayo ni tangguh atung se ku lize sudah ni ni cepang ke yau dua me. Tangguh atung se sih, tangguh atung se ku ma. Ni mana ngan ku ader dia yau lah, tu ader. Tu le sudah. Inilah HG Wells sudah saya siapa. Nama jis saya siapa, kawati le saya siapa. Nampu a, di bawah canggih satu sian le, tu nak kene yang terdua makan deh, nak kene tu siapa, wenar, alif wenar. Esy wenar sura ga, tapi bang utuh ni nama jis lah. Nampu dengan kawati, esy wenar, jangan itu the center of the earth tu baru, yang usianya ni yai deh. Kawami ye lebu hut wajen, jangan itu the moon. Lagu baru tu aja, segugian tadi bangun tu dia. Tapi tu yang segugian tadi bangun tu dia, dia pipi lah. Ayo nama dia H words, no? Ayo, kau kau tungsen aku H words kah yang kau yau lah. Oh, hey, saya siapa ilah le? Tu memang biasa saya siapa. Tu tu mah, eh kah kau main subi lo. Eh, orang nak siapa tungsen saya siapa tungsen cakap. Ayo nama mungkin ni yau bar. Bila eh kah le subi lo, yang untuk tu enak. Bawa sih deh, book club sah sih deh, no? Book club, eli book club kau jalan bawa. Eli book club mah ekhane, ni le ni le zak lepih iwan ekhane. Eli u saya sih aje deh lajar. Eli cuma mewin ni apa? Tiaga tiang kencing ni, tiaga tu sih ada nasi cion ni dah sih deh, sama i dokim muci, no? Dokim muci sura nampai mah. Di mana yang jauh ini luhi deh, saya sama i. Mau tuju ini luhi deh, saya sama i. Dengan negara
သိတဲ့ဆိုင်ဆရာမကြီးပဲသူလဲနော်အဲအဲ့ဒေါက်ကင်မျိုးချစ်တော်မှာ26နှစ်ပဲရှိသေးတယ်အဲ့ဒီမှာတွေ့ကြတဲ့ခါကျတော့30ကျော်40ကတဖိတ်ဝင်တဲ့တိခင်းအခန့်တဲ့ခါကျတော့အဲ့ဒီခင်မျိုးချစ်ကလေးကဘောင်ညောကြဆုံးနဲ့အထိတ်မှသတင်းစာတွေသတင်းတွေဓာတ်ပုံတွေဖြတ်ပိုင်းတွေဆောင်းပါးတွေအဲ့ဒါတွေကိုတစ်ထပ်ကြီးဖိုင်လုပ်ပြီးတော့ HUS ကပေးတာပြပြစကားပြောတာလူလိုပဲဗြိတိချငယ်ချက်တွေဟာနော်နိုင်ငံကြီးသားဖြစ်ပြီးတော့ဒီလိုလိုပဲမြစီပလိတွေနဲ့လိုလိုလိုအကြောင်းသားတွေအဲ့လိုဖြစ်တယ်ဘာနဲ့ကဘာညာပြောပြရှင်းပြရှင်းပြ HUS အဲ့ဒါကောင်းပြီဆိုပြီးတော့ငါ့ကိုပေးလိုက်မလားပေးလိုက်မယူသွားပါဆရာကြီးဆိုတော့ယူသွားပြီးတော့ HUS ကဖတ်ကြည့်ပြီးတော့အင်မတန်စိတ်ထိခိုက်သွားတယ်စိတ်ထိခိုက်ပြီးတော့သူကအင်္ဂလိပ်လူမျိုးနော်သို့တော့အဲ့ဒီအင်္ဂလိပ်အစိုးရဗြိတိချနယ်ချက်အစိုးရရဲ့အပြုအမူမကြိုက်တဲ့အတွက်အင်္ဂလန်ပြောင်းတဲ့အခါကျတော့ Morning Chronicle ဆိုတဲ့သတင်းစာမှာ Troubles in Burma မြန်မာပြည်မှာဒုက္ခဆင်းရဲများဆိုပြီးတော့ဒီအကြောင်းတွေသူရေးအဲ့ဒီမှာအင်္ဂလိပ်အစိုးရလည်းတော်တော်ရှေ့ရသွားတယ်ပေါ့ကွယ်အဲ့တော့အဲ့မှာစာရေးဆရာကြီးစဆုံရတာနော်တမိုင်းကြောင့်လေနောက်တစ်နှစ်1940ကျတော့စာရေးဆရာကြီးပြည်မိုးနင်းကွယ်လွန်တယ်ပြည်မိုးနင်းရဲ့ဇာပရမှာထပ်ပြီးတွေ့ကြပြန်တယ်အဲ့ဒီကျတော့မှတို့စာရေးဆရာဒီကြီးငယ်ငယ်အထက်အညာရောအောက်ရန်အောက်ပြီးအောက်ရောအတင်းလေးဖွဲ့ရရင်တော့ကောင်းမယ်အဖွဲ့စည်းလေးထူတော့ရှိရင်တော့ကောင်းမယ်ဆိုကဲဖွဲ့ရသလိုဆိုပြီးတော့စာရေးဆရာတင်ဖွဲ့တယ်ဒေဝင်းကြီးမဟုတ်သေးဘူးနော်တို့နိစာနိစာနိစာအဲ့လိုဖွဲ့ပြီးတော့ဘာလို့ကြာမလဲဆိုတော့အဲ့ဒီအချိန်မှာ1942ဂျပန်ခေတ်ရောက်ပြီးနော်အဲ့ဒီမှာဒီအင်္ဂလိပ်တွေကလည်းဘုံကျဲတဲ့အခါကျတော့စိုက်ဆရာအတင်းရဲ့နေရာကအတီတကျမရှိဘူးဒဂုံခင်ခင်လေးခြံနဲ့လှုပ်လိုက်ရင်းနှာတိုက်မှလှုပ်လိုက်အဲခုနကအခုဘိုဂျိုစီအပေါ်တက်မှလှုပ်လိုက်ရုံးကလည်းတတ်တတ်မှမရှိဘူးဟောဘုံကလည်းခဏခဏကျဲနေတာဆိုတော့အဲ့လိုနဲ့အဲ့လိုအချိန်မျိုးကြီးတွေမှာပေါ့ကွအဲ့လိုနိုင်ငံကြီးကျုပ်ထွင်းနေတဲ့အချိန်ဒီမျိုးကြီးမှာဒီအတင်းကနေပြီးတော့ပညာတကွန်းဆိုပြီးတော့ဖွဲ့စည်းထုတ်ဖွဲ့လိုက်တယ်။ပညာတကွန်းဆိုပြီးတော့အဲ့မှာအဘိဓာန်လုပ်မယ်။ဘာသာပြန်နေလုပ်မယ်ဆိုပြီးတော့တပ်ပေဘိတ်မှာတော့မပေါ်သေးဘူး။အဲ့ဒီပညာတကွန်းဖွဲ့လိုက်တယ်ရန်ကုန်မှာဌာနချုပ်။ကွန်းကြံကုန်းမျိုးကဆရာကြီးမင်းသူဝန်ကသူစင်ကပညာတကွန်းအသိဥက္ကဋ္ဌကွန်းကြံကုန်းကိုယ်စားလှယ်။အဲ့ဒီမှာသူကလည်းကဲဂျပန်ခေတ်ဆိုတော့စကုကလည်းရှားတောက်ကလည်းမထုတ်နိုင်ဆိုင်ရှားတွေလည်းသိပြီးတော့ရေခွက်ကသိမရှိဒီလွှာတင်းချောင်းနေရတော့အဲ့ဒီမှာပညာတော်အတင်းအနေနဲ့ဆရာမင်းသူဝန်ကစလီဥပုံညာနေလုံးမယ်ဆိုအထိမ်းမှလှုပ်ရှားမှုတွေတခုပြကျင်နေဆိုပြီးတော့အဲ့ဒီမှာဥပုံညာနေလုံးမယ်ဆိုရန်ကုန်အကြောင်းကြားလိုက်တယ်ကျိုးအဲ့လိုလုံးမယ်ဆိုတော့ရန်ကုန်ကလူကြီးတွေကပြန်အကြောင်းပြန်တယ်ဆရာသိကောင်းပါတယ်သိကုစီစင်ဟာဥပုံညာနေစလေဥပုံညာနေသို့တော်တစ်ခုစဉ်းစားရအောင်စလေဥပုံညာနေလို့လိုက်ရင်အချုပ်တန်းဆရာဖေးနေဆိုတာလာရမယ်လိုင်ထိတ်ကောင်နေနေဆိုတာလာရမယ်ရှင်မရထသာရနေဆိုတာလာရမယ်မြောက်ရီမင်းကြီးဦးဆန်းနေလာရမယ်ရှင်မသီလောသာအာနေစာဆိုတော်ရီရဟန်းစာဆိုတော်ရီလူစာဆိုတော်ရီနေတော့မဟုတ်တာမြန်မာနိုင်ငံမှာခစ်ဆက်ဆက်ဟိုပကံခေတ်ကစားပြီးကြည့်လိုက်မယ်ဆိုအဲ့တော့တစ်နှစ်ပတ်လုံးကကုံမတော်မှုတော်တယောက်ယောက်အထိမ့်မဲ့ယူပြီးတော့လုပ်မယ်ဆိုရင်ဒီအဲ့ဆိုဘယ်လိုလုပ်ကြမလဲစဉ်းစားရတော့စာဇူရိုကြီးများအားလုံးကိုဂုဏ်ပြုတဲ့အနေနဲ့ကျေးဇူးဆက်တဲ့အနေနဲ့တို့စာဇူရိုနေ့လို့တနေ့တော့သတ်မှတ်လိုက်အောင်အဲ့ဒီတနေ့လုပ်မယ်တနေ့မှာတရက်အဲ့ဒါဘယ်နေ့လုပ်မလဲဆိုအစည်းအဝေးလုပ်ကြတာနာမည်တော့မပြောတော့အဲ့ဒီအစည်းအဝေးမှာမှတ်မရတော့ဂျန်နဂျော်မမလင်းရဲ့ခင်ပွန်းဖြစ်တဲ့ဂျန်နဂျော်ဦးချင်းမောင်နော်ငယ်ငယ်ရနဲ့ဆိုမှသွားတယ်အဲဂျန်နဂျော်ဦးချင်းမောင်ကအဆိုထပ်အဆိုတင်သွင်းတယ်ဒီစာဇူရိုနေ့လုတ်ချင်ရဆာဆိုတော့လတ်တလတ်တမ်းမှဘယ်လာယူနေဆိုတော့1ဒေါ်လာကိုယူကြရအောင်နောက်ခံရဆိုရင်လေနော်ဘာလို့ဆိုတော့1ဒေါ်လာဆိုတာရှေးဘင်းဆက်ဆက်ကရှေးမင်းများဆက်ဆက်ကမြန်မာနိုင်ငံမှာဆာဆိုတပင်လုတ်တယ်စာပွဲတပင်လုတ်တယ်တိသာချင်းရှားတဲ့တာရကကမန္တလေးကျုံမြောက်ဖက်မှာရှိတဲ့မြောက်ဖက်ကျုံမှာရှိတဲ့သူတို့မှာဆရာတန်းကြီးဆိုတာရှိတယ်ကိုရရှိသေးတယ်နော်အဲ့ဒီသူတို့မှာဆရာမှာအဲ့ဒီနရောလဆိုရင်အဲယဟန်စာစုတွေလူစာစုတွေကိုဘွဲ့တွေချီမြှောက်တယ်နော်ဘွဲ့တွေနဲ့ပေးတယ်ပြီးတော့ပစ္စည်းဥစ္စာနဲ့ငွေကြေးနဲ့ချီမြှောက်တယ်အဲ့ဒီမှာကိုဟိုမိဘရားဒီမိဘရားဟိုမူကြီးမကြီးဒီမူကြီးမကြီးက
ကိုဆင်ရဆင်ရရန်လန်ငါတွေကိုအဲ့ဒီမှာပစ္စည်းတွေကတ်တယ်အတခါနောက်တခါခုနပြောစာဇော်ရကြီးတွေကိုလည်းစာဝဲသဖြင့်လုတ်တယ်ဟိုအဲ့အစင်လာကိုယူပြီးတော့နေဒေါ်လာကိုစာဇော်လာတတ်မှတ်လိုက်ကြအောင်ကောင်းပြီလက်ခံတယ်လုပ်ငန်းကိုဝင်ရောက်ရင်ပြင်ဆင်နေသူများနဲ့လုပ်ငန်းကိုဝင်ရောက်နေတဲ့ Working Professional များအတွက် London Business University မှာဈေးနှုန်းသက်သာပြီးမြန်မာနိုင်ငံနဲ့စင်ကာပူနိုင်ငံအသီးအမှတ်ပြု Professional Diploma များဖြစ်တဲ့ Strategic Human Resource Management, Project Management, Strategic Financial Management, Strategic Management and Business Policy, Supply Chain and Operation Management, Leadership and Organizational Behavior,Business Research Method, Strategic Marketing for Globalization, Urban Planning, Construction Management, Public Relations and Advertising, Strategic Chain Management, စတဲ့ Professional Diploma တန်းများကိုလေ့လာသိရောက်နိုင်ပါတယ်ရှင်။အသေးစိတ်သိရှိလိုပါက London Business University ရဲ့ website ဖြစ်တဲ့ www.lbu.edu.mn မှာဝင်ရောက်ကြည့်ရှုနိုင်ပြီးဖုန်းနံပါတ်39965 3004လုံးတင်ကားတို့လည်းစွတ်တင်မြင်နိုင်ပါတယ်ရှင်။အရက်တည်းတော့သတ်မှတ်မှဖြစ်မယ်။နော်ရလာတရာလုံးဖြစ်သေးဘူးလေ။ဆိုတော့ဘယ်ရက်သတ်မှတ်မှာ။နော်ရလာစံတရက်နေလောက်ကြရအောင်။ကျန်တော့ဦးချင်းပေါင်းကဆိုတင်သွင်းတဲ့အခါကျတော့အဲ့ဒီဟာစပြီးတော့အဲ့ဒါ1306ခုနှစ် 1942 ခုနှစ်နော်မြန်မာတကယ်အင်္ဂလိပ်တကယ်အဲ့ဒီမှာစိုက်ဆရာအတင်ရံမုံဝေဆိုပြီးတော့ပြဇက်ကားလေဆိုင်ဆရာကြီးအပြင်းလူမပါဆိုင်ဆရာကြီးပြဇက်ကားလေဆတ်ဆိုင်ရင်ကားလေပြဇက်ကားဝုဇီယာပြဇက်တိတ်ကြဲကြတဲ့ပြိဿကရံကုန်မြို့ကန်တော်ကြီးမြန်ယုံမှာကားလေအဲ့မြန်ယုံယုံကလည်းသူကဟိုပိုင်ရှင်ကလည်းသူကအလကားပေးတယ်ဆိုင်ဆရာကြီးမတန့်နိုင်ဘူးဆိုတာသိတော့အဲ့တော့ကိုစီကိုစပေါ့ကွာအဲ့တော့အဲ့လိုလုံးကြရင်လည်းအဲနောက်တစ်နေ့ဝုဇီယာပြဇက်အမြတ်အောင်ရင်ပြောတယ်ဝုဇီယာဖြစ်နေဘသူကတရုတ်ဆောင်လဲဆိုတော့မင်းသားဝုဇီယာမင်းသားဖြစ်နေဥဒုခပြုဆောင်တယ်နော်အဲခုနမေကုဝန်နေရာကတော့အလှဲ့ကြပေါ့ A1 မေသန်းတို့ခုနကဟိုမင်းသမီးဟိုလည်းပေါ့ဇိုင်းဆရာမတဲ့ကနေပြီးတော့ရုပ်ရည်အတော်တန်ပြည့်ပြည့်ပြီးတော့မပြောနိုင်ဆိုနိုင်တဲ့သူတွေအဲ့မှာအဲ့ဒါမင်းသမီးအနောက်မူကြီးမကြီးတွေရှင်ပြင်းကြီးတွေကလည်းအဲ့ဒါလည်းဇိုင်းဆရာတွေကြီးတယ်ပဲနော်ဇဝနာတို့ဆရာဇဝနာတို့စသည်အဖြစ်ပေါ့နော်အဲ့လိုပုဂ္ဂိုလ်ကြီးတွေပေါ့အဲ့ဒီမှာဝုဇီယံပြဆက်ကအင်မတန်အောင်မြင်တော့နောက်တစ်ချီ300လာမသိဆက်ပြီးကားတယ်900လာမသိဆက်ပြီးကားတယ်ပြည်သူလာကြည့်တယ်ဘာလို့ဆိုရိုးရိုးဇာတ်ပင်ပညာရှင်တွေမဟုတ်ဖဲနဲ့ဆိုင်းဆရာတွေကြီးတွေပဲတက်ပြီးတော့သေုပ်ဆောင်ကြတယ်ပြဆက်ထုတ်ဆိုတော့စိတ်ဝင်စားတာပေါ့ကွာဆိုင်းဆရာကိုလူကိုယ်ရမြင်ရင်လည်းကွာပြီးတော့ဥဒုခလည်းအင်မတန်ပြောဆိုကောင်းတယ်ပြောတယ်ဝူစီယံမင်းသားနေရနေအငူရီအဆူရီပြောနေတယ်ပေါ့အိုစားတော့ငှားပေါ့ကွာနော်အဲ့လိုလုပ်ကြတာပေါ့အဲ့တော့အဲ့လိုနဲ့နောက်တစ်နေ့ကျတော့ခုနကနောက်ပြဆက်တထုတ်နောက်တစ်နှစ်နောက်ပြဆက်တထုတ်နောက်တစ်နှစ်အဲ့လိုနဲ့ဆိုင်ဆရာအတင်ရံမုံဝေရှာပြီးတော့နောက်ကြတော့မော်ရလာဇန်တရက်နေ့မှာအထိတ်မှတ်လုပ်ပြီးတော့အဲ့ဒီမှာပြဆက်ကတယ်ဟောပြောဝဲတွေလုပ်တယ်ဆွေးနွေးဝဲတွေလုပ်တယ်ညာရေးရှင်ဖြစ်စုဝဲတွေလုပ်တယ်မြန်မာပြည်တဏ္ဍတလျာပြန့်နှံ့သွားတယ်ရံမုံမျိုးတွေမဟုတ်ပဲနဲ့ဟိုမျိုးကလည်းသူတို့လည်းလုပ်မယ်သူလည်းလုပ်မယ်ငါတို့လည်းလုပ်မယ်ဆိုပြီးတော့အဲ့လိုနဲ့လုပ်ကြရင်လုပ်ကြရင်းနဲ့နော်ဒီသာဇရနိဖြစ်တဲ့နော်ရလာဇန်တရက်နေ့ကိုဗဟုပြုပြီးတော့သူ့ရဲ့ဒီဘက်သူ့ရဲ့ဒီဘက်လုံးလိုက်ကြတဲ့စာပေဟောပြောပွဲတွေဟာမြန်မာနိုင်ငံတဏ္ဍာရီကပြန့်ပွားသွားပြီးတော့တလနဲ့မပြီးနှစ်လနဲ့မပြီးနေရာအနှံ့ပေါ့လေလုံးကြတာဟိုဒီမျိုးကဒီမျိုးကဒီလေးလုံးတယ်ဆိုဟိုမျိုးကဟိုနေ့လို့စာရီရနေလုံးကြတာသူကနော်ရလာတလလုံးကသာဇရနိဖြစ်သွားတယ်သာဇရလာဖြစ်သွားပြီအဲ့နောက်ကြတော့နော်ရလာတွေမကတော့ဘူးခြေလေးလက်ခင်းတာတဲ့ဟလာခုနကသတင်းကြိုးတစောင်းမှုနတော်ရာစုတဘိုးရဲတပေါင်းတကူအဲ့လူတွေစနေလာရာသီနီးပါသူ့မျိုးတွေကတက်နိုင်တဲ့အခြေအနေနဲ့လောက်ကြတာအဲ့မှာစာပေဟောပြောပွဲဆိုတဲ့ယဉ်ကျေးမှုအစဉ်လာကြီးပေါ်လာတယ်အဲ့ဒီအစဉ်လာကြီးကိုခက်ဆက်ဆက်လက်ဆင့်ကမ်းလိုက်ကြတာဒီနောက်ပိုင်းမှာဇိုင်းဆရာတွေကိုပင့်ဖိတ်နော်လက်ဆောင်ပေးခုတော့ငွေကြေးတွေပေးကြတာပေါ့အဲ့လိုနဲ့စာပေဟောပြောပွဲတွေလုပ်လိုက်ကြတာကျွန်တော်တို့ကိုယ်နဲ့ဒီပင်လင်းနော်အခုအဲ့ဒီ1980ကျော်လောက်ကနေပြီးတော့စာပေဟောပြောပွဲရန်ကုန်မြို့နယ်စသည်အဖြစ်စာပေဟောပြောပွဲဖိတ်လို့ပင့်လို့လိုက်ရတာအခုချိန်ထိပဲ
မပြတ်တော့เนาะအဲ့တော့အခုတော့ခြေနေရတို့ခုနကကိုဗစ်ဖြစ်တာနဲ့ဗာနဲ့ညာနဲ့ဆိုတော့အပြင်မထွက်ရပါဆိုဟော်ပြောဝဲတွေကရပ်ထားတယ်ရပ်သွားတယ်ရပ်သွားတော့လေအခု LBU တို့လို့เนาะဒီဟိုသူသင်တန်းသူသင်တန်းသားတွေကိုရောအပြင်ရောသိစီခြင်းနဲ့စေတနာနဲ့လုပ်တဲ့အခုလို့ဟော်ပြောဝဲဒါတတ်တတ် online ဟော်ပြောဝဲပေါ့ကွယ်เนาะပြိသက်တော့မရှိဘူးအရင်ကတော့ဟော်ပြောဝဲဆိုတာလေကြီးတွေနဲ့လာကြတယ်ဇာပွဲကြနေတာပဲဟိုပြိသက်တွေလာကြတယ်မြို့နယ်ခံမာတွေမှာလုပ်တယ်နောက်ကျတိုက်သူတွေမှာလုပ်တယ်ဘာတရားဆိုင်ရနောက်ကျတော့ဘုန်းကြီးကျောင်းတွေမှာပါလုပ်တယ်ဇိုက်ခုတဲ့အင်းစိန်ရွာမှာပြိပတ်တိအဲရွာမှာရမိုက်တင်နာမှာဘုန်းကြီးတွေအပတ်တောင်ရှိတယ်တင်နာနေရာတွေတင်နာလာတက်ကြတဲ့ရမိုက်တင်နာမှာအဲတန်ဃာတွေဟောရတာယဟန်ယဟန်တွေဟောရတာအဲလိုရှိတယ်အဲနောက်တစ်ခါဘလောက်တိအောင်ဖြစ်လာတယ်ဆိုတော့မရေယာဘက်မှာကြုံမှုတယ်ကလေးကင်မွတ်တဲ့စာပေဟွဲခွဲလုပ်တယ်အဲ့လိုဒီဘသူနဲ့သွားဆိုတော့ဥအောင်သိရဲ့ချီဦးညိုရဲ့ဆုံးသွားတဲ့ကတ်တွန်းကတ်ချုံရဲ့နောက်တော့မရီယာမှာပဲအလှူတစ်ခုကနေပြီးတော့ရှင်ပြုနန်းတာမှာစာပေဟိုးပြောပဲထည့်တယ်အဲ့လိုကလည်းလေလုံးသားဆွတ်ချီရဲ့ချီဦးညိုရဲ့ချစ်စရာမန်လေးကလူရှင်တို့ချစ်စရာချစ်သုံးချစ်စာပေဟိုးပြောဝဲဆိုတော့အဲ့လိုကိုလုပ်သေးတာအနောက်ကျတော့မင်လာဦးနှစ်ပတ်လေတို့ဘာလို့ညာဟိုးပြောဝဲတွေထည့်ကောနောက်ကျကော်မတီတွေတဲ့လုပ်ကောဟိုးပြောဝဲတွေနေပွဲတွေရောညာပွဲတွေရောအဲ့လိုထီအောင်ဒါကြီးကကြည်မာကျပြန်ပြီးတော့ဟောပြောဝဲဟောပြောဝဲနဲ့လုပ်ကြတော့ကိုယ်တိုင်လည်းဟောပြောဝဲတွေတော်တော်များများလိုက်ဖူးတယ်ဆရာကြီးများနဲ့လည်းတွေ့ဘူးတယ်ဆရာမြတ်တန်တင်ဆရာမင်းကျော်ဆရာမောင်နေဝင်းနော်အာတခါခုနကဟိုဆရာစင်ကြီးအောင်သေးဆရာကြီးတင်တယ်ဘူဘကူဦးဆန်းလွင်စတဲ့အဲ့လိုကိုကတော့ခြာတိတ်ပေါ့အဲ့လိုခြာတိတ်ပေါ့နဲ့လိုက်တာပေါ့ဒီဆရာကြီးဆရာပေါ့စားပေါ့နဲ့အဲ့လိုကိုတွေ့ပြီးတော့နောက်ကျတော့အမျိုးသမီးတွေရောဆရာကြီးဆရာမတွေရောတနေ့အာကုံကျောင်းရေကျောင်းတခါတလေဟိုရင်းနဲ့သွားရတယ်ဟိုလေထွန်ဆက်ဆွဲတဲ့ဟိုဘာလို့လဲသွားရတယ်လေထွန်ဆက်ဆွဲသွားတယ်လမ်းကျန်းလုံးတို့နောက်တစ်ခါလေးမှဟိုရခိုင်ပဲသွားတဲ့ခါကျတော့လေတကယ်ဟိုလှိုင်းနေလေးရှားလေးသွားရတယ်မော်တော်နဲ့ဆက်လေးနဲ့စသည်အဖြစ်နောက်တစ်ခါလေးဟိုနီးတဲ့မြို့တွေကျတော့မန်လေးတို့ဘာလို့ကျတော့လေရင်နဲ့ပေါ့နောက်တစ်ခါတက်သူကော်လိပ်တရားလိုက်လာတယ်လောက်ကြတယ်အဲ့ဒီမှာလဲဟော်ပြောပွဲလုပ်ရတယ်အဲ့လိုနဲ့ဟော်ပြောပွဲအဲဟိုတက်တန်းရင့်လာပြီးတော့နော်ဒါပြောပြောပဲသက်တမ်းဟာနည်းနော်သက်တမ်းမို့ပြန်ကြည့်မယ်ဆိုရင်နော်ဂျပန်ခေတ်52ခုနှစ်ကပဲပြန်ကြည့်လိုက်အဲ့ဒီမှာပြတ်တဲ့နှစ်သိမရှိဘူးတခုမဟုတ်တနေရာမဟုတ်တနေရာတော့လုံနေကြတာပဲအဲ့တော့အင်မတန်အစင်းလာကြီးမားတဲ့ယဉ်ကျေးမှုကြီးမားတဲ့စာပြောပွဲတစ်ခုဖြစ်တယ်စာဖတ်သူများကလည်းစိတ်ဝင်စားတယ်ပြိတ္တကလည်းဘလောက်ကြီးစိတ်ဝင်စားလဲဆိုတော့တခါကြုံမှုတယ်ပြောအောင်မယ်ဒီတွေ့ကြုံလေးတွေနော်ဂျွာဂျွာကစာကြည့်လိုက်ဖွင့်ဝဲသွားတယ်ဘုန်းကြီးကကြီးမှုလို့တာစာကြည့်တဲ့ဖွင့်ပြီးတော့စာဖတ်ကြဖို့ပေါ့လေစာဟုတ်အဲဒီဆရာကြီးကစာဖတ်ဖို့စာဖတ်ဖို့စာဖတ်ဖို့ပြောကြတာအဲဒီရွာကဘာလို့ပြန်ပြောလဲဆိုတော့ကွာညာစာကြီးဆရာကြီးတော်ပြီးတော်ပြောသွားတာကောင်းတယ်ကွာကာတွန်းကလည်းကာတွန်းကြောင်ပြောသွားတယ်ပကြီးလည်းပကြီးကြောင်ပြောတာဟိုဆရာလည်းဟိုဆရာသူရဲ့ဘာသာရေးအကြောင်းသူပြောသွားတယ်မင်းဘလောက်တိအောင်ကောင်းလဲဆိုတော့မင်းတို့စာဖတ်ဆရာတော်မလို့တော့ဥပါတယ်သူတို့ပြောတာနားထောင်တယ်ကိုတော်တော်များသိနေပြီလုတ်တေဖို့ရစာဖတ်ရှင်မြင့်တင်ရရခြင်းနဲ့လုတ်တေအဲအဲလိုဖြစ်တယ်ရှိတယ်နော်နောက်တစ်ခါကြုံမှုသေးတယ်ပြောပြအောင်မယ်ဒါလေးတွေပြန်သတိရချမ်းပြည်မြောက်ပိုင်းကနမ်ဆန်လားဘာလားမသိဘူးနမ်ဆန်နဲ့တူတယ်အနမ်ဆန်နဲ့တူဟုတ်တယ်နမ်ဆိုတာရေဆန်ဆိုတာတုံတာဘလို့အေးလေဆိုတော့ရေတောင်တုံယူရတယ်ဆိုရအဲ့လိုတမ်းနော်မေးတာအဲ့ဒီမှာညာဘွဲလို့တာနေရင်းလို့လို့မရဘူးဘာလို့ဆိုတော့လက်ဖက်ခူးနဲ့ဘာနဲ့တောင်တောင်ရံနဲ့ဘာနဲ့ဆိုတော့ညကြတော့အမတအေးတဲ့အချိန်ကြီးမှာနော်ပြီးတော့ဒီနရောပြသူလာကြီးနော်ကြာရောက်နေတာကအမတအေးတဲ့ဒေသရေတောင်တုံတဲ့ဒေသနော်အဲ့လိုဒေသကြီးမှာညဘွေကြီးလုပ်တယ်ဆိုတော့ချမ်းတော့ဆိုင်ဆရာကြီးထိုင်ဟိုစင်ပေါ်တင်ထားတာသူထိုင်ခိုင်းထားတယ်ပြီးတော့အဲ့ဒီမှာမိဘလေးတွေမိသွေးမိဘလေးတွေဆိုင်ဆရာကြီးအောက်မှာတင်ထားပေးတယ်ဟောတော့လေဒီနေရာပဲထားဟောတာအောက်မှာမိဘပရိသတ်ကလည်းသူတို့ကွင်းထဲမှာသူတို့ရဲ့နေရာထဲမှာစောင်းလေးတွေနဲ့ဟိုနေအနှွေးတွေနဲ့မိဘလေးတွေနဲ့မိလုံပြီးတော့ပေါ်ကြပြောကြနားထောင်ကြအဲ့ဒီမှာဆိုင်ဆရာတယောက်နာမည်တော့မပြောတော့ပါဘူးသူကပြောကောင်းနဲ့ပြောရင်းနဲ့နော်စောင်းကြီးချုံပြီးတော့ခါလဲစောင်းသူကစောင်းချုံဘေးဆိုင်ပြောလိုက်ပါစက်ကလည်းအမိုးတထောင်တော့ညားနေတယောက်သူအေးလွန်းလို့အဲ့ဒီမှာသူကဒီလောဘမီးဒေါသမီးမောဟမီးနော်ကိလေသာမီးတွေအကြောင်းပြောကောင်းနဲ့ပြောရင်းနဲ့သူခြုံထားတဲ့စောင်းကြီးကိုအဲ့သူ့အောက်ကမီးလင်းပုံနဲ့
song yi ai mi le mo le cha ba lo tu song mi tha mi law la au ga sia yi kli da mi mu sia yi ma mi law ni bi sia yi ai lu de tu chu wa la si de de no naw da kha ja lo pyo me kwe lu nu ta ngai yin sai sia traitor ma won na chu ngai ya la tu a song ma le daw yi tha de te ye a nya bet twa de tu ye sia ma won ni sia min chwe ho pyo ye twa bi lo ချက်ကနဲ့ပြန်မှုတနေရာနေတနေရာကူးမှုလမ်းမှာချက်ကပြည့်ရောပြင်လို့ကိုမရအောင်အဲ့တော့လေစင်းရိုးတမိလီမှာထိုင်ဆိုင်ဆက်တော့အဲ့ဒီမှာလှဲစင်းရရောက်ချလာဖြတ်သွားပြီသူရှိရောက်တော့လှဲရပြီတော့တဲဝန်နေကုန်းစင်းတာရဟန်းဘုံကြီးတော်ဟာတကားတော့ဘယ်လိုဖြစ်လဲသူဖြစ်ပါတယ်ခင်ဗျာတော့မင်းတို့ကဘာလေးလဲဘုံကြီးရတော့ဘုံကြီးသူတော့ဆိုင်ဆက်ရတယ်ပေါ့အာဟုတ်လားနာမည်ဘယ်လိုခေါ်လဲကြည့်ရတာနဲ့မင်းကြော်ပါဗျာအမမင်းရဲ့နတ်နာမည်ပါလားဟိုတယောက်ကဆရာမောင်နေမျိုးဆိုကြည့်ကြည့်ရမောင်နေမျိုးပါဗျာအမမင်းရဲ့ပါတီအခုထိုင်နေနာမည်တယ်ဟိုအောင်ငယ်ဆုံးအောင်မောင်ဝနဟမ်ရုပ်ကစုချွန်းချွန်းနဲ့နာမည်ကမောင်ဝနဘုန်းကြီးလိုက်လို့ဘောင်အင်မတန်ပွင့်လင်းနေဘုန်းကြီးသူလို့ခေါ်ရမင်းတို့ကားဘယ်လောက်ကြာလဲကျွန်တော်ဟိုကားဆရာတော်မျိုးတဲ့သွားပြီးတော့ဟိုနေဝါရှော့နေဘယ်နေကပါညာကြောင်းမယ်ဒီညတော့ဒီပြီးတော့ဘယ်လိုလုပ်အောင်ငါကြောင်းလိုက်ခဲငါရွာလိုက်ခဲငါရွာမှာစာပြီးဟောပြောပဲတခါမှမဖြစ်ဘူးမင်းတို့ဟောလဲဆိုင်နဲ့ငါရလိုက်ဟောဆိုင်ဆရာလည်းမမြင်ဘူးစာလည်းမတတ်ကြဘူးကွာပြောရရင်တော့နော်စာအုပ်တော်မှာငါအเจ้าမှာရှိတယ်ပါဠိစာအုပ်ပဲရှိတယ်သူတို့စာလည်းမဖတ်တတ်ဘူးစာလည်းမတတ်ဘူးအဲ့တော့ဟောပြောပဲဆိုတော့ဝေးရောဒါပေမဲ့ဘုသူတရရအောင်ငါရသူရသားတွေလိုက်ခေါ်ပြီးသားမှာကောင်းပါပြီမင်းတို့အိတ်ဆရာရမယ်စာဆရာရမယ်ဒီဆရာဟာစင်ပြတာပေါ့ဖေရောက်သွားပြီပါလုပ်ငန်းကိုဝင်ရောက်ရင်ပြင်ဆင်နေသူများနဲ့လုပ်ငန်းကိုဝင်ရောက်နေတဲ့ Working Professional များအတွက် London Business University မှာဈေးနှုန်းသက်သာပြီးမြန်မာနိုင်ငံနဲ့စင်ကာပူနိုင်ငံအသီးအမှတ်ပြု Professional Diploma များဖြစ်တဲ့ Strategic Human Resource Management, Project Management, Strategic Financial Management, Strategic Management and Business Policy, Supply Chain and Operation Management, Leadership and Organizational Behavior,Business Research Method, Strategic Marketing for Globalization, Urban Planning, Construction Management, Public Relations and Advertising, Strategic Chain Management, စတဲ့ Professional Diploma တန်းများကိုလေ့လာသိရောက်နိုင်ပါတယ်ရှင်။အသေးစိတ်သိရှိလိုပါက London Business University ရဲ့ website ဖြစ်တဲ့ www.lbu.edu.mn မှာဝင်ရောက်ကြည့်ရှုနိုင်ပြီးဖုန်းနံပါတ်39965 3004လုံးတင်ကားတို့လည်းစသဖြင့်မြင်နိုင်ပါတယ်ရှင်ဟုတ်ပါပြီပါညဟောပြောဝဲလို့ဘုန်းကြီးကနေစပီကာနဲ့ကြီးညာတယ်ဒီဆိုင်ဆရာ3ဟောငါခေါ်လာတယ်ဟဲ့ရွာသူရွာသားတွေနင်တို့ညကြသူတို့တခုပြောသူဟောကြပြောကြလိမ့်မယ်နင်တို့လာနေတော့နားမထောင်ရင်ငါနဲ့တွေ့ပါတာပဲဘုန်းကြီးကြောက်ရတာလေဒီလိုလုံးကြောက်ရတယ်ဘုန်းကြီးကတော့ဒီရွာဦးဆောင်ဘုန်းကြီးအဲ့ညကြတော့ထိုင်ရကျောင်းကျောင်းဦးလေးမှာဒလေးမင်းကြီးမှာစင်လေးထိုးထားဘုန်းကြီးလည်းဒီစင်ပေါ်မှာကုတ်ကထိုင်နဲ့ထိုင်ဆိုင်ဆရာသုံးဝင်လည်းဒီဘက်တော့ဘုန်းကြီးကတက်လာပြီးတော့ကဲဟိုမှာဆိုင်ဆရာသုံးဟောတွေ့လားငါခေါ်လာတာငါတော်တော်ကြိုးစားပြီးပြင်လာဒီဆိုင်ဆရာအမှန်တော့သူလမ်းကြုံလို့ခေါ်တက်လာလဲပေါ့အဲသူတို့တယောက်စီပြောလိမ့်မယ်စာကြောင်းပေကြောင်းအဲနင်တို့သေချာဂရုစိတ်နားထောင်နော်ရီလာမောလာနောက်လာပြောင်းလာမလုံးနဲ့ငါမချငါငါလည်းဒီမှာရှိနေမယ်ငါအပေါ်နေကြည့်နေမယ်ငါလက်ထက်မှာငါဒုတ်ကင်ထားတယ်နင်တို့သေချာစီကံတကြနားထောင်ဤလာမောလာနော်လာပြောင်းလာမလို့အောင်နားလဲလားနားလဲပါဖေရကဲနားလဲစမယ်ဟုတ်ကောဟိုအငယ်ဆုံးကောင်ထွက်ငယ်ဆုံးကောင်ဆရာမောင်နာကိုပြောတာမောင်နာလည်းအထုပ်ပတ်တိဖတ်တယ်ရိုင်းမရှိတော့ဘူးဖက်လာပြီးတော့တောင်းတောင်းနဲ့အောက်ကလည်းဟိုပရိသတ်ကလည်းဟောတယ်ပြောတယ်ဆိုတာသူကဘုန်းကြီးဟောတရားဟောတာပဲကြုံဘူးတာကိုဒီလူကဘာတွေပြောမှလဲဆိုပြီးတော့သူကမောင်နာလည်းအလုံးအင်္ဂလန်နဲ့ပေါင်းနေပြည့်စုံကြပါစေခင်ဗျာတို့တို့မှမလို့အောက်ကလည်းဘုန်းကြီးကဟောက်ထားတယ်လေမင်းတို့လှုပ်ကမလှုပ်နဲ့နော်နောက်လားပြောင်းလားမလှုပ်နဲ့ဆိုတာဘုန်းကြီးကြောက်တော့မလှုပ်ရဲဘူးလေအဲမောင်နာကတော့ရင်းနှီးမှုရအောင်ဆိုပြီးတော့ကျွန်တော်နာမည်မောင်နာပါကျွန်တော်ရုပ်ရှင်လေးရိုက်ပါတယ်ဒါရိုက်တာလေးလုပ်ပါတယ်ဒါရိုက်တာလို့တော့ကျွန်တော်ကမင်းသားမင်းမကြီးတင်ပြရတာပေါ့ဗျာအဲတော့သူပြင်းတော့ကျွန်တော်မင်းသားတွေသိပြီးတော့မတင်ပြဘူးကျွန်တော်မင်းသမီးလေးတွေကျွန်တော်ပို့ပြီးတော့တိူးဆောင်တာပို့တင်ပြတယ်မေးလေးကိုင်းလိုက်ပခုံးလေးကိုင်းလိုက်လက်ကလေးကိုင်းလိုက်ပရိသတ်နဲ့ရင်းနှီးမှုရအောင်သူကပြောတာအဲ့လိုပြောတယ်ပရိသတ်ကမလှုပ်ဘူးဘာတွေလဲဘာတွေလာပြောနေလဲပေါ့ဒီလူသူတို့ကမောနာကဲဖြစ်စီသေးဘူးနောက်တစ်မျိုးပြောင်းပြောကြည့်ကျွန်တော်မောနာပါ
ကျွန်တော်ဘယ်ကဥဒါဓုလက်ဆရာဓာတ်ကျွန်တော်မြန်မာကျောင်းဆရာမဒေါက်ခင်ညိုဒေါက်ခင်ဥဒါဓုနဲ့ဒေါက်ခင်ညိုနဲ့အကြောင်းပါတဲ့ခါကျတော့သားလေးယောက်မွေးတယ်အဲ့ဒီမှာပထမဆုံးအဖေကလည်းတိုက်ဆရာအမေလည်းကျောင်းဆရာဆိုဆာရန်ပေရန်ပါအောင်နာမည်တွေမှတ်တာကျွန်တော်အကြီးဆုံးကျွန်တော်အထက်ကနောက်တယောက်ဟိုတယောက်ရှိတယ်ပထမဆုံးသားအဲ့ဒီကောင်ဘယ်လိုမှတ်လဲဆိုတော့အာယုအဲ့တော့နည်းနည်းလေးစုံစားလိုက်မျက်လုံးတွေတောက်လိုက်။ဘာလို့လဲဆိုတော့သူတို့သိတယ်လေအာယုဝဏဒုက္ခဗလာပရိပန္နဘယ်နဲ့ကပါလဲ။ဘုန်းကြီးခေါ်တဲ့ပါတယ်။ကြီးဆုံးသားအာယုအသက်ရှိခြင်းလို့အဓိပ္ပာယ်ရ။အသက်ရှိခြင်းလို့ဒါပေမဲ့ဒီကောင်က3လသားနဲ့သွေးသွားတယ်။ရည်ဦးအောက်ကမောဟနာရည်အောင်ပြောနေတာ။နည်းနည်းရင်းနှီးအောင်လို့ဒုတိယသားဝဏအာယုဝဏအစင်းလာရင်ဒီမျက်ခွက်ကြည့်ပါတော့။မောဟနာဆုပ်ချုံချုံရ။ဘုန်းကြီးပြောလို့ပေါ့။အဲ့ဒါလည်းမဟာဖြစ်တတ္တယသာအာယုဝဏဒုက္ခဒီတတ္တယကဒုက္ခဆိုရင်ချမ်းသာခြင်းလို့အဓိပ္ပာယ်ရတဲ့ဒုက္ခကိုမိုးတဲ့အချိန်မှာကျွန်တော်အဖေမေကလမ်းပေးမှာတဲထိုးနေရတယ်။မရည်ဘူး။အပြင်လောကနဲ့ပညာနဲ့ဘောင်းနေကြီးဖြစ်လာပြောပြတာ။နောက်ဆုံးကောင်ဒုက္ခဗလဗလဆိုတော့ခုတခြင်းဆိုတဲ့သူ့မောင်ပေါ့ဗျာ။မရည်ဘူး။ဒုက္ခပဲ။ဘောနာလည်းဘာလို့ဘာဆက်လို့အောင်မသိတော့ကောင်းကုန်။ဘုန်းကြီးကသိလိုက်ပြီ။ဒါတော့အမေမေခလာဖယ်လားမိုက်ခရိုဖုန်းရှိသူကနေရာဝင်ယူပြီးတော့မိုက်ခရိုဖုန်းနဲ့သူကရင်စင်တာတော့လော့လော့စပီကာတွေနဲ့ဟာနင်တို့ဟိုဆရာကနင်တို့ရည်ရအောင်ဆိုပြီးတော့နင်တို့ပြောနေတာအဲ့ဒါနင်တို့ကဒီတိုင်းတောင်းတောင်းရင်နေတော့ဟိုဘလောက်အားနာဖို့ကောင်းလဲသူပြောရင်ရည်နင်တို့ကဘာလဲကဲလာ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 ငါကြည့်နေမှာဘေးရနေအဲ့မော်နာဆက်ပြီးတော့ကျွန်တော်တို့မြန်မာစာပေသမိုင်းကိုပြန်ပြီးလေ့လာကြည့်မယ်ဆိုရင်ဗကံပေးရင်အင်းဝကုံကဝေါ်ဆိုရည်ကြရအောင်။ဘုံကြီးကရည်ခိုင်းထားတယ်လေ။ဘာမှမသိရည်ရမှန်းသိရည်ဆိုလို့ရည်ချရတာပဲတခါလေ။နော်။အဲ့ဒီမှာကျွန်တော်ပေးရခက်ကဟာဝေါ်ဆိုရည်ပဲဟာခက်ပြန်ပြီ။မင်းဖယ်ဟုတ်ကွာ။ဘုံကြီးကသူ့နေရာဝေးပြန်ယူ။နင်တို့ကရည်စရာပါမှရည်ရတယ်။ရည်စရာမပါမဟုတ်ရင်ဒီတိုင်းရင်နာထောင်းတယ်။ဩော်နင်တို့ကဘယ်နေရာရည်ရဘယ်နေရာမရည်ရသိမှလုံးပေါ့။ကဲလှုပ်လုံးမယ်။ငါအောင်ကြည့်။နော်။ငါကလက်မြောက်လိုက်ရင်အဲ तू ကတခုပြောအဲ့ဒါဟာစပါရင်ငါလက်မြောက်လိုက်မယ်အဲ့ဒါနင်တို့ကရည်အဲ့ချင်းငါလက်ပြန်ချရင်ရက်ငါဟိုပဲကြည့်နေငါလက်မမြောက်ချင်းနင်တို့မရည်နဲ့ရည်ရမယ်နေရငါပြတယ်တယ်လာဟိဘောနာပြောလဲဟာတလေးပြောလဲဘုံကြီးလက်မြောက်လိုက်ဒရိုင်းဘောကကလိုက်ချောကြတော့ငါကြီးချောကတစ်ခွက်ဘုံကြီးကမြောက်လိုက်ဝါဆိုရည်ရဟုတ်ပြီအထုတ်ကြီးဘောကတုတ်ကြီးချော်ချင်ငွေကြီးဘောကတခွဲအာအငိမ့်ပြက်လုံးလိုပဲအုံလျှောက်ပြောတာဘုံကြီးကလက်နှောက်လိုက်ဘွားဆိုကြီးကလက်ပြန်ချရရမောနာဆက်ပြောရင်ပြောရင်လည်းကြည့်ပြီးဆိုအားငယ်လာတယ်တဲ့သူဆောင်မလဲပြန်ရေးထားတာဘောဆိုတော့ပရိသတ်ကသူ့မကြည့်ရနဲ့ဒီဘက်ကဘုံကြီးပဲကြည့်နေငါတို့ဆရာတော့ဘယ်ရှင်လက်မြောက်မလဲဆိုပြီးတော့ဆိုတော့ဟောနေတဲ့ဆိုင်ဆရာကိုမကြည့်ရနဲ့ဟိုတစ်ဖက်ကိုကြည့်နေဘလောက်ခံခက်လိုက်မလဲအဲ့လိုနဲ့မောနာပြောရင်တော့ရည်စရာမပြောချင်တော့ကဲကျွန်တော်တို့နည်းနည်းလေးဟာတာကနေပြီးတော့တမျိုးပြောင်းပြီးတော့တခုနတ်စင်ကြည့်ပါအောင်ပရိသတ်များတို့အချစ်ဆန္ဒလေးပြောပြအချစ်ဆန္ဒလေးပြောပြပြီးတော့ကောင်မလေးကနောက်ပြီးဒီယောဂါလေးရှိတော့ကောင်မလေးကဟိုရံကုန်မျိုးအင်းအားကန်ဆောင်တက်ကူရဲ့နောက်မှာမောင်ရဲ့ခင်းနုစတွေ့တဲ့ကန်ဆောင်ကားလေးနဲ့တွေ့ရအောင်အေးရတဲ့ကွယ်ကောင်မလေးကတော်တော်လေးချိန်နေစိုးနေပြီလူကင်းစားဆိုတော့ဘာဆိုလားမသိဘူးပဲအဲ့ဒီမှာမောင်လေးအဲ့မှာအဲ့နာလေးကားရပါမောင်ရဲ့အေးကွယ်အိုးလိုင်းလေးတွေတဖြူလေးလေးရတငင်းအဲမောင်ကဖွဲ့နေတာအောက်ကလည်းငြင်းပြီးနားထောင်တယ်ဘောင်းဆိုဘောင်းဆိုနားထောင်လို့ဆိုဘုန်းကြီးလည်းမမမြောက်ဘူးဘုန်းကြီးလည်းအဲ့ဒီမှာဇာလန်းနဲ့မျောနေနားထောင်အဲ့တော့မောင်ရဲ့ဘာညာတီတရာပြောရင်းနဲ့ဒီညာလေးမှာစတူခဲ့ရတယ်နော်ခင်းတော့မနေရတော့ဘူးနဲ့တူတယ်မောင်ဟုတ်ပါဘူးကွယ်ဘာလို့ပြောနေလဲအဲ့ကောဒီနေ့နောက်ဆုံးကျကောင်မလေးကကောင်လေးပို့ထားတဲ့ကြာပဲကောင်မလေးကလက်ပြောက်သွားဟာကောင်ကဒီကောင်လဲခင်ရဲ့မင်းကွယ်ဆိုပြီးတော့ယူကျုံးမင်းကဖြစ်ပြီးတော့အတန်ကြီးတုံတုံကြီးနဲ့မော်နာလည်းရုပ်ရှင်ဒါရိုက်တာဆိုတော့လုံးလေးလုံးတက်တာဗျအမူအရာအဲ့ဒီမှာတခါလေအတန်ကြီးတုံပြီးတော့ဂရုံရင်ဖြစ်ပြီးမြေကြီးတူတူချပြီးတော့ကောင်မလေးကိုပို့ဟာငိုလာငိုလာအဲ့လိုပြောနေပါဖုန်းကြီးကလည်းနားထောင်ရင်းနဲ့ तू ကချစ်စရာဆွေးစရာဆိုတော့သူကလက်ကမမြှောက်ရတာကြားပြီအဲ့တော့အဲ့နားတော်နဲ့သူကဂျိုင်းကချွေးစီးကြပါလား
အဲ့ဒါတုပ်ဖို့အတွက်သူကညှောက်လိုက်တော့အဲ့မှာပရိသတ်ကဝါဆူထားကြီးလာမင်းသမီးကသေနေပြီချစ်ရကောင်အော်လိုက်သေးတယ်ဟာဆရာတော်ဗျာအဲ့မင်းသမီးသေးတဲ့ခါသိရတာဗျာလို့သိသွားကြတာဗျာအဲ့လိုကိုယ့်ကိုယ်ကားရရှိခဲ့ဘူးတဲ့နော်အဲ့တော့ဟောပြောတွေ့ကြုံနေအများကြီးပေါ့ထားတော့အဲ့တော့ပြောကျင်တာရှစ်တစ်ချက်ဆက်လိုက်အောင်ဒီလောက်စားပြီးဟောပြောဝဲတွေလုပ်ပြီးတော့ပရိသတ်ကအဲ့ဒီမှာစာမဖတ်တဲ့သူလည်းပါတယ်နော်တိုင်းဆရာမမြင်ဘူးတဲ့သူတွေပါတယ်တိုင်းဆရာနာမည်မကြားဘူးတဲ့သူတောင်ပါတယ်ဒါပေမဲ့ဟောပြောဘက်ကိုအင်ပတန်စစ်ဝင်စားပြီးတော့လာနာထောင်ကြတာဘာကြောင့်လဲသူအဲ့ဆိုင်ဆရာကြီးဘာလူချင်းလို့လဲဘာမျှော်လင့်လို့လဲစားပြီးဟောပြောဖို့ဆိုရဲပွဲသဘင်တရားကနေပြီးတော့သူတို့အတွက်အကျိုးများဘာရှိလဲသူတို့သိချင်တယ်ဘာလဲသူဘာလူချင်းလားလဲတိုင်းဆရာရောဘာပေးချင်တာလဲပရိသတ်ကရောဘာယူချင်တာလဲဘာပြန်ကြည့်ရင်စားပြီးဟောပြောဖို့ဟာဘောသူပြောသူနဲ့နားထောင်သူနားယူသူပြိဿနှစ်ဖက်အပြန်လှန်အပေးယူလုပ်ပြီးသွားကြတယ်ပေါ်ရတော့အဲ့တော့ခုနမေးခွန်းပြန်ဖြေရရင်နော်ဆိုင်ဆရာကပြိဿကိုဘာပေးမှလဲသူ့အထုကြောင့်နေပြောနေလို့ပြိဿစိတ်မဝင်တော့လေးလေးနက်နက်ကြီးကြီးဟာလာချစ်ရှင်သနာဒီကြာကြာညိုဆက်ဆုပ်ကြောင်ရဲအောင်အောင်တော့ရတာစိတ်မဝင်တော့အဲ့လောက်ကြီးတယ်အဲ့တော့တိုင်းဆရာပြိတ္တကိုဘာပေးမှလဲသူပြောချင်တာပြောအဲ့ထဲကနေပြီးတော့အတိအမြင်ဉာဏ်ပညာမြင်မတုတ်တက်မှုပုံမှုမြင်မတုတ်တက်မှုကိုချင်းသီလအသိခါကိုချင်းတရားပုံမှုဖြူစင်ဖြောင်းမှရှိဖို့ဒီနှစ်ချက်ကအဓိကနော်ဒါကျွန်တော်အလွတ်ပြောတာမဟုတ်ဘူးမြတ်စွာဘုရားရဲ့ဂုဏ်တော်ထဲမှာဂုဏ်တော်ကိုယ်ရဲ့မှာဝိဇ္ဇာစရဏတမ္ပဏောဆိုတာပါတယ်ဝိဇ္ဇာအတိတရားနဲ့ပြည့်စုံသိညာစရဏအချင်းဒါပဲအရေးကြီးတာကအတိနဲ့အကျင့်အဲ့ဒီခုနကပြောသလိုပြန်ပြောမယ်အတိတရားအတိဉာဏ်ပညာပုံမှုမြင်မလာရင်းနဲ့ကိုကျင်တရားပုံမှုပြီးတော့ဖြူစင်တောက်ပါလာရင်အတွေ့ရွယ်ပြီးတော့စိုက်ဆရာကပြောရမယ်ဟောရမယ်အဲ့ဒါကိုပြရမယ်အဲ့ဒါကိုကြံရနဲ့ပဲပြပြဝှထုနဲ့ပဲပြပြဗာနဲ့ပဲတာရကဆောင်ပြီးတော့အဲ့ဒီအတွေ့ကိုရွယ်ပြရမယ်ခါတာတွေပဲပြောပြောပရိသတ်ကလည်းအဲ့ဒီနှစ်ခုရအောင်ယူရမယ်စာပြီးဟောပြောရတယ်စိုက်ဆရာဆရာနေပြီးတော့ဗာလေမိမိတို့ရဲ့အတိညာပုံမှုမြင်မာရေးနဲ့မိမိတို့ရဲ့ကိုယ်ကျင်တရားပုံမှုဖြူစင်ဖြောင်းမာရေးတနည်းအားဖြင့်ပြောရင်တော့နိုင်ငံကြီးသားကောင်းဖြစ်ရေးတနည်းအားဖြင့်ပြောရင်ပြည်သူကောင်းတယောက်ဖြစ်ရေးဆိုရယ်အဲ့ဒီနှစ်ခုအတွက်အပြန်အလှန်နော်ဆိုင်ဆရာနဲ့ဟောသူပြောသူနဲ့နာသူနိုင်သူပြည်သက်ကအဲ့လိုပူပေါင်းပြီးကြိုးစားလိုက်ရင်အဲ့ဒါဟောပြောဖို့ရအမှန်တထိုက်တယ်ဟောပြောဖို့ဖြစ်လာတယ်ဟောပြောဖို့ရအဓိကရည်ရွယ်ချက်ကလည်းဒါပဲအပြင်းပြင်းနားထောင်ရင်လို့မဟုတ်ဘူးနော်အချိန်ကုန်ခံပြီးတော့ဇာတိဆရာလဲအဆူမပါအကမပါအတီးမပါမီးလုံးနေမပါလိုက်တင်နေမပါဆက်တင်မပါဒီတိုင်းတယောက်ပြီးတယောက်မတရားပြီးထွက်လာပြီးပြောပြောနေကြတာဇာတိဆရာ3လရောက်3လ5နာရီကြာတယ်နော်ဒီတိုင်းအတလွတ်နော်ထိုင်ပြီးနားထောင်တယ်ကဲဘလော့အောက်ကိုကောင်းတယ်နော်ဘလော့လေးစားကိုကောင်းတယ်ပြိသက်ဒါမှမဟုတ်ဇာတိဆရာဘက်ကလည်းအဲ့ဒီလိုဟောပြောပွဲမှာ तू ဟာပုတ်ကရီမပြောဘဲနဲ့နော်သူကဒီနှစ်ခုရည်ရချက်ခုနအတိညာပြင်ရလေကိုချင်းတရားအတွက်ရည်ရပြီးတော့သူကဥတီချက်ထားပြီးတော့ရောက်ချပြီးအဲ့ဒါကိုပြောရမယ်ဟောပေးရမယ်အဲ့ဒါကိုပေးရမယ်ဟိုကလည်းအဲ့ဒါကိုယူရမယ်ကောင်းပြီလုပ်ငန်းကိုဝင်ရောက်ရင်ပြင်ဆင်နေသူများနဲ့လုပ်ငန်းကိုဝင်ရောက်နေတဲ့ Working Professional များအတွက် London Business University မှာဈေးနှုန်းသက်သာပြီးမြန်မာနိုင်ငံနဲ့စင်ကာပူနိုင်ငံအသိအမှတ်ပြု Professional Diploma များဖြစ်တဲ့Strategic Human Resource Management, Project Management, Strategic Financial Management, Strategic Management and Business Policy, Supply Chain and Operation Management, Leadership and Organizational Behavior, Business Research Method, Strategic Marketing for Globalization, Urban Planning, Construction Management, Public Relations and Advertising, Strategic Change Management,စားတဲ့ professional diploma တန်းများကိုလေ့လာတက်ရောက်နိုင်ပါတယ်ရှင်။အသေးစိတ်သိရှိလိုပါက London Business University ရဲ့ website ဖြစ်တဲ့ www.lbu.edu.mn မှာဝင်ရောက်ကြည့်ရှုနိုင်ပြီးဖုန်းနံပါတ် 09965 3400တို့လည်းဆက်သွယ်မိနိုင်ပါတယ်ရှင်။နောက်တစ်ဆင့်ကြောက်စို့။ခုပြီးခဲ့တာဟောပြောဝဲသမိုင်းစာပြောဝဲဖြစ်ပေါ်လာဘူး။စာစရုံးလေးဖြစ်ပေါ်လာဘူး။နောက်တစ်ခါဟုတ်တယ်ဒီဟောပြောဝဲအတွေ့အကြုံလေးဟောပြောဝဲမှာအတွေ့အကြုံလေးပြောပြီးဟောပြောဝဲဆိုတာဘာကိုရွေရမလဲဆိုတာလေးကိုနော်ပြောခဲ့ပြီအဲ့ဒီဟာကိုသာရကပြောင်းတော့အဖြစ်ပြုသွားအဖြစ်နော်ဆောင်းပါ
no? Ese utu ro, ese utu ro, kapia, pombia. Ele ini taraga biabi kupiobi, no? Kuna biu le yue jadi tamia omio na changi ba. Senyin ji ba, wibang dong daji. Uzo abutama kapia tapo, taraga saomen. Kapia siya iya. ก็ยาเสียอีกอ่ะก็ยายืดดูว่าไม่ดูแลสุดแล้วสอดว่าเปลี่ยวเลยกุญแจงงงอ่ะปัญญาลงตีพวกเขาสองใช้ยืมเงินตัวใช้เงินตัวว่าพาเจ้าเจ้าที่ก็ยาวยืดเลยสุดแล้วไม่เปลี่ยวแล้วตัวใช้เสียตัวลุลุลุยตัวคันซาเจย์ตัวนั่งลงได้ตัวจะดูข้อมือโอ้โหเนี่ยป้อมอีกลุลุละตัวก็ยาลีกอ่ะที่เอาย่าเรื่องสิ่งนี้นี่สิ่งก็ยาลีก เลี้ยงรกับเปียงปัญญาเนี่ยขี้บุษลุมองคู่กับเปี้ยแต่ชูมันเนี่ยดงสีก็เจ้าสูงมองมีเนาะตู้เสบียงนี่สีบุญเนี่ยคงเต็มเลยได้ไหมแต่ชูว่าสิดูยิ่งรู้ก่อนเปียงอยู่เปียงไหมเลี้ยงรกับเปียงปัญญาเนี่ยขี้บุษลุมองคู่กับเปี้ยมันเนี่ยดงสีก็เจ้าสูงมองมีเนาะตู้เสบียงนี่สีบุญเนี่ยคงเต็มเลยได้ไหมเออ ไอ้เหรอที่ได้ลิตรมานาทางจีเลยอ๋อตาอาชีพกับยาเว็บบอกอัตเตอร์กูเอกับยาลีเว็บบอกขันซาจีเลยเลโรกับยังสุดหรอยันนี่นิวอีเรียลีบอกเลโรกับยังอะไรสุดที่กองหาแต่ยังอะไรล่ะนวดจ้องอะไรล่ะทำแบบเพี้ยนนะอยู่อะไรวุ่นไม่รู้ดอกเลโรกับยังปัญญาเนี่ยขี้บุษลุเอ็งยี่เอ็งของจะคู่ร่างตาสาวนี่ไปหรอกนั่นไปหรอกมีอะไรกันก็มาเลย ที่เทมากองนี้กองมาเลยแต่รู้มาบอกได้ไหมจนรู้ข้างซ้ายเลยนะเดาก็มาเลยอ่ะขี้บุปัญญ์เนี่ยอยู่อะไรเด็ดปัญญ์เนี่ยขี้บุสูรมองคู่กับปีอเมริกาดีกว่าอาจูมันเด็กขี้บุหมดเต็มไปแล้วขี้บุคู่ละขี้บังเก่าดำมุกเนาะขี้บังสุดละตัวเอากูจีละไอ้จุยขี้บังหูเก่าดำมุกอ่ะเป็นหมดเต็มไปขี้บุคู่อ่ะเนาะไอ้เราขี้บุรีคู่บีเราแล้วก็จะนอนเรา เนี่ยข้าราชการเนี่ยตีสิ่งนี้อาจจะเป็นจะเป็นมาขี้บุหรี่ตีไปแล้วยีริตเอาไปแล้วเนาะมันน่าจะเป็นป่วยอย่างสุดไปแล้วน่าจะเป็นป่วยอย่างสุดไปแล้วก็มันถือว่าไปเลยบางคู่ก็ไปโอเคมันเนี่ยดงสีก็มันเนี่ยเลเรสเซมส์สุดแล้วงานเนี่ยไปเลยขี้บังงูขี้ผู้หลี่เนี่ยป่วยเราไปยีเนี่ยเดาทารุไอ้ผู้หลี่ก็มันเนี่ยเลี้ยมมาไว้ตีกงทำละเขามาไว้ตีกงทำละ เรามาสวยทำละปัญญาเนี่ยขี้วุ้นสูงมองคู่กับปีมันเนี่ยดงสีก็เจ้าสูงมองมีเนาะที่ไรดอกตู้ขี้วุ้นขี้วุ้นเนี่ยทุกคนมันไม่ชิวก็มาลิสทำยังไงกิจการเจ้ามาปัญหาอะไรสุดเนี่ยสีบ้างตู้จะเป็นเนี่ยสีบุญหรือเนี่ยฮะเนี่ยสีดอกจะบุญเนี่ยมูต้องเลี้ยงเอาไว้เวลุเจ้าหน้าสีเด็กข้างล่างไอ้เนี่ยสีอันนี้ยังเพี้ยมเนาะแต่มาสับบุญได้บ่เนาะเนี่ยสีผิวแบบอาเบียว ตู้สิบเนี่ยสิบปุ่นหนึ่งเนี่ยฮ่าเนี่ยสิบปุ่นหนึ่งเนี่ยบ้าละกองเลี้ยไอ้มาตู้เป็นลุงนี่เลยรู้เลยนะสุดหรอกกองเตี้ยเลยลีกองเตี้ยเลยลีที่สรุงเลยอ่ะที่เคยอัดเต็มที่เคยย้ายอัดเช็บอันนี้ตัวละกองเตี้ยเลยลีเตี้ยเลยเตี้ยรู้ไปตรงไหนเนาะเสียเยอะแต่ไม่ตัวกองเส้นเลยรู้ไม่ตรงเส้นตรงรู้ยังไงแต่รู้กองเว้นเลยรู้ตรงรู้ยัง มันต้องกูมีอะไรต้องรู้อะไรมันต้องเส้นมีเว้นได้มันต้องเป็นสิ่งที่เอาต้องทำอะไรเต็มเลยต้องเนี่ยเต็มเดียวไปเลยไล่ไปเลยก็ยังกงเส้นอะไรเลยสิอ๋อเมนูจีดมีบอกว่าเมนูจีดจะมีเนาะแต่ละอุตสาห์บอกแต่ละอุตสาห์ทัดเส้นไปหรอกอีบอกว่าเราจะบอกเนาะเมนูกูมีอะไรฮะมีมาอะไรด่ากูเว้นอะไรไม่รู้ว่าอะไรด่าเทวอะไรด่า ไอ้ที่ไปเรียกว่ามันคงเต้นเลยสุดหรอเต้นเดี๋ยวว่าไปเรียกว่าไล่ไปบ้าไปเลยไม่สบายเนี่ยไม่สามีเนี่ยกินได้ใช่ไหมงาขี้บ้านนี่มาปั่นตัวเลยไม่เนี่ยมันจะไล่ไปเด็กนี่สิบ้านนี่ปั่นท่าไม่เต้นเดี๋ยวว่าเรื่องชิดดูเยสุบีหรอเอาเงินสวาสุขกว่าเลยแต่สิบเอ็ดโมงที่ชี้มาแล้วไปเอาเงินสวาสุขกว่าเลยตู้สิทธิ์มาไอ้คงเต้นเลยคงเต้นเลยคงเต้นเลยไม่สวยไหมต้องจำนำไหม ปัญจีเอาแต่เชียวตามมาไม่จีนค่ะคนละกองนี้เนี่ยกองมาลีชื่อสารังคนละเตะกุศลัง
但是公定的时候把来清一片。提克里哈提高里哈。都没办法的都批没压的高马里。都批没压的高马里。当中我可以办当不了办了你是办办理清楚不了。啊你们吵。这下边记得提克里也你咋了目的的。高沙多少我当然了片一没当他开的这的。阿龙地的你的阿龙那目的的我别看你们说的阿里吧你们说的阿里吧没的。这些面的路都在这儿没的。阿龙那里他来的。路里嘛我说你们能在这路上的路上的别人都来的都拿米的阿龙那不会。他开的目的的。高沙多少岁都还能太淡水也是多少岁哎呀我不要你不要我拿不要。哦太大妈咪高妈咪高妈咪呀巴西呀巴西呀巴西。哎你母地大你不能踏开的。如果你妈哎呀没事呀萝卜都妈那哎呀你那边哦地边那些。哎呀你哎呀你不要那给你的。你母地大你不能踏开的谁家那种的。你那是谁家的母地大我不要你啦。大妈咪姐其实啦都说哎你脑鬼啊让踏开的母地大。兄弟抓到了目的打他嘞，喏，都吃得肯定都的目的打他嘞。不都么说，路单一波嘛，奥面抓的，机关抓的，都得冲啊抓的。目的打他呢，我说谁个？哎么耽误，你那龙子哎么当急人哦，耽误起的。哎啦，我表你了，这个压力啊，该，可别还得不喏，追究走路累啊，你比如，把老弟这边扒的，你怎样背着嘞？目的打那龙子没那边输赢。哎呀，这路现在命多危险！给，可别比了，那都十几两，可别哩。这个要爷爷多少？谁说起？那说起那谁没多话？你过路你家了？比了古多比了，英格兰多比了，比伢老人家了嘞？没新闻上有讲嘞？谁说起也可别哩多？为啥那个伢说不懂这酒的？一天去，哎天你妈，这不多个伢哩又变了。哎个伢我把我杯子里记下呀，喏，咱们阿片进来喏，为啥呢？你话酒么？为啥？咋呗？都说，可能恁是个伢子喂，啊恁咋啦？那进来说，啊侬当不起的也要杯的。再说伊个伢那没个高兴啊。搬个里边，搬的时候是有搬的的。那场几把？你老远你，看你经理嘛，现在也偏崩的，你话就没了，那修经理破产了。你老远你，顶不起你做呢，那也得做，啥来的？也要人民去。你老远你，你老远为哪门？哎，我路上你容易，你要用哈不了，电流哈不了，光源的，哎，电流你变不了，一边又变，一天哈这块，你容易你电不起，你容易那也是个阿么哩，那不起什么，其他的单位，那也是个，低价为么？低价是吧？低价的来钱，低价为么？阿拉来那边啊，来那边是吧？奥地奥干了这里面，低。拉大兵，拉大兵，路口了不管，没事，一来地没有开嘛，是的，便宜。大妈面前呢，形容不一般了。但么，后来路，你问起嘛，丁中哈比了，哎呀，哎嘛，地价为么？啊，拉拉大兵啊，拉大兵原来稳不拉了，啊，拉拉大兵啊，表现那个里呢，苗眼路路，哎，拉我看啥呢？表现那个里呢？啊，表现出来八个点嘛。看啦，我得死，我得看嘞，老个也大呀，我啥嘞啥，俺那里来捏。你老远你听不见，你真的那也是个。第一家为么？啥？那那边啊，有些水里呢，苗眼露露。龙岩的文耀言，便是你的名呢。龙岩的文耀你的 ，Walking Professional 名阿对 ，London Business University 嘛，新农的大比，你妈那眼呢，新浦那眼第一名 ，Professional Diploma 名阿不对。Strategic Human Resource Management, Project Management, Strategic Financial Management,
Strategic Management and Business Policy, Supply Chain and Operation Management, Leadership and Organizational Behavior, Business Research Method, Strategic Marketing for Globalization, Urban Planning, Construction Management, Public Relations and Advertising, Strategic Chain Management, စားတဲ့ Professional Diploma တန်းများကိုလေ့လာတက်ရောက်နိုင်ပါတယ်ရှင်။အသေးစိတ်သိရှိလိုပါက London Business University ရဲ့ website ဖြစ်တဲ့ www.lbu.edu.mn မှာဝင်ရောက်ကြည့်ရှုနိုင်ပြီးဖုန်းနံပါတ်39965 3004လုံးတင်ကားတို့လည်းဆက်သွယ်မိနိုင်ပါတယ်ရှင်။အဲ့လိုချိန်မှာဒီအလှနဲ့ညီသက်ချင်းအလှကိုခံစားရတဲ့ချိန်မှာတန်ကြားလိုက်ရတယ်။ plum ကြည့်လိုက်တော့မြစ်သေးရငပြအဲ့ဒီမှာဆန်းကြည့်ပြီးတော့သူခံစားနေတဲ့ညီသက်ချင်းလှပျက်စီးပြီဆိုပြီးတော့အပြစ်တင်တာနော်သူ့ရဲ့ခံစားမှုလေးပျက်စီးပြီဆိုပြီးတော့အပြစ်တင်တာသူ့ရဲ့ရရှိထားတဲ့ပိုင်ဆိုင်မှုညီသက်ချင်းလေးပျက်စီးပါဘောလောက်တာပြီးတော့ငပြဘာလို့လဲငပြဆိုတော့တက်လာလိုက် plum ဆွတ်ဆိုပြန်ကြလိုက်အပေါ်တက်လာလိုက်ရေးပြန်လူတွေကခုံခုံအဲ့မှာသူကအပြစ်တင်တယ်သူ့ကိုယ်သူလင်ဘာထင်လဲမသိမပြောင်းအပြစ်တင်တယ်သူ့ကိုယ်သူလင်ဘာထင်လဲမသိဘယ်ပြောင်းညာပြန်နဲ့ဟိုငပြန်လရာဆွန်းမှာသူ့ကျွမ်းဟန်ကြည့်ဟာဘယ်နဲ့ညာနဲ့ကျွမ်းနေထိုးနေတာသူ့မိကောင်မင်းမင်းဘာထင်တယ်လဲဟောနော်သူ့ကလည်းသူပျက်စီးသွားလို့ငပြန်ကိုသူအပြစ်တင်တယ်မပြီးသေးဘူးအဲ့လိုပြစ်တင်နေပြန်ဒီဘက်ကဘာကထပ်ပြီးတော့အီနဲ့အတန်ကြားပြန်ကြည့်လိုက်တော့ပါဆိုဘုံနဲ့ပြောမယ်ရတခါသူ့ကိုယ်သူလင်ဘာထင်လဲမသိဘုံမှာ9တန်နဲ့တញ្ញញံလလာစွန်းမှာသူ့လွန်းတန်ကြည့်မယ်9တန်တော့လုပ်ပလိုက်သေးတယ်ဘုံမှာတော့ဤတန်နဲ့ပဲអော်တာပါသူ့ကိုယ်သူလင်ဘာထင်လဲမသိဘုံမှာ9တန်နဲ့တញ្ញញံလလာစွန်းမှာသူ့လွန်းဟန်ကြည့်ငပြောင်းပြောလိုက်ဘုံမှာပြောလိုက်ငပြောင်းပြောလိုက်အာမင်းတို့မင်းတို့ဘာမှထင်လို့လဲလောကကြီးအဲ့ဒီချိန်မှာမတ်ပေတယ်လေဆုံးလာပြီးတော့အဲ့ဒီတန်ကြိုက်တော့မပေးတာလေးကပြောသွားတယ်တဲ့ဆရာတော်ကြီးတင်စားပြောတာပေါ့နော်မပေးရ။ ਉਹ ချင်းကြည့်လို့ရှင်သူ့မူရာသူ့အတင်းမင်းဆိုခဲ့စဉ်မင်းကိုလည်းမင်းပင်လင်ဘာထင်လို့လေမပေးတာစုံဆန်းလာမှာပန်းခဲ့သေးပဲပြောပြီးတော့မပေးတာဆက်ပြီးဆုံးသွားတယ်။ဉာဏ်ရပြမယ်။ ਉਹ ချင်းကြည့်လို့ရှင်သူ့မူရာသူ့အတင်းမင်းဆိုခဲ့စဉ်မင်းကိုလည်းမင်းပင်လင်ဘာထင်လို့လေလဲမတ်ပေတာဆုံဆာလာမှာပန်းခဲ့ပြီပဲကဲဘာပြောလဲဒါလေးကဘာကိုပေးသွားလဲစိတ်ထဲတော့ရည်တည်တော့ပုံမှာပေါ်လာပြီနော်သူများကိုအပြစ်တင်နေတဲ့အချိန်မှာအပြစ်တင်နေမိမိကိုယ်နဲ့ကရောအပြစ်ဘယ်လောက်များကင်းနေလို့လဲသူ့ကိုယ်သူဘာထင်လဲမသိသူ့ကိုယ်သူဘာထင်လဲမသိမတ်ပေတာပြောတယ်သူ့မူရသူ့တင်မင်းဆိုခဲ့စဉ်ငပြန်နဲ့ခုနကဘုံမဟုတ်အပြစ်တင်တဲ့ချိန်မှာမင်းကိုလည်းမင်းပင်လင်ဘာထင်လို့လေလေယူရှင်မင်းကောင်မင်းကိုမင်းဘာထင်နေလဲမတ်ပေတာဆုံဆန်လမ်းမှာပန်းခဲ့သေးပဲမတ်ပေတာလေးကအဲ့လိုဆုံးမစကားသတိပေးစကားပြောပြတဲ့နောက်ဆက်ပြီးတော့ထွက်သွားတယ်ရှင်းတယ်နော်ဘာပေးလိုက်လဲသူများကိုပြစ်တင်ဝေပန်းတဲ့သူမိမိမှာရောဘယ်လိုအပြစ်နာစားတွေဘယ်လိုမကောင်းမှုတွေဘယ်လိုဒုစရိုက်တွေဘယ်လိုအငြိအကျေးတွေရှိသလဲဆိုတာပြန်ကြည့်ပါဦးနဲ့သူများကြီးပဲအပြစ်ပနေပါလေသူကလည်းမပြန်ကလည်းပြောရရင်ခုနကခရီးအတိုင်းပြောရရင်မပြန်ကလည်းသူ့ကိုယ်သူကိုယ်ယုံဝင်ကြတော့မသူ့တော်ကသူလှုပ်လာလေဘုမလည်းဤသူ့တော်ကသူလှုပ်နေတာအဲ့သူ့တော်ကလည်းသူလှုပ်ရှားပြမှုနေကြတာသွားအပြစ်တင်တယ်ဘာလို့ဆိုသူ့ရဲ့ငြိမ်းချမ်းမှုတွေပျက်စီးသွားလို့ကဲသူများအပြစ်တင်တယ်မင်းရောပါတော့ဒါလေးပြီးသွားတယ်ခရီးနော်တူတူလေးတွေနော်ခရီးရှိသေးရှိသေးလေးကျူးကြီးတွေပါကြီးရှိသေးတယ်ဒီစားအဲ့လိုခရီးတေးကြည်ရည်ရေးကြတယ်ဆက်မကြီးရေးကြတယ်တပေးရပေးတဲ့အသည့်နော်ရှင်ထဲကိုရောက်သွားတယ်ဒီထဲကိုရောက်သွားတယ်ယတ္တကဒီမှာခံစားလို့ရတယ်သူတ္တကပုံတော့ကအတွေးခေါ်နဲ့ခံစားလို့ရတယ်ဟုတ်ပြီကြပြပြီကြပြပြီတော့တို့အစေးလေးတစ်ခုကြည့်အောင်အစေးဆိုတာကြောင်းမှရေးတယ်ဏိဒန်းစာကူဏိကုံးဆိုအစေးမဟုတ်ဘူးနော်အစေးဆိုဇေယတ္တစာပြီးတတ်တတ်ရှိသေးတယ်အစစ်ဝရပ်တာဆရာလို့ခေါ်တယ်ရပ်တာစပေးနော်အစစ်ခုတော့အစစ်အစစ်ပဲခေါ်ရတယ်အင်မတန်ကောင်းတယ်အင်မတန်ချစ်စရာကောင်းတယ်အစစ်ဆိုရမျိုးစားဘာနဲ့လားဆိုတူလဲဆိုတော့အစစ်ဆိုတာကဝတ္ထုလိုဖားရတယ်လည်းမတူဘူးကြပြာရွရတယ်လည်းမတူဘူး
ဝထုမဟုတ်ဘူးခရမဟုတ်ဘူးဒါမျိုးဆိုရက်တာပါတယ်သူပါတဲ့ရက်တာကလာတာဘာနဲ့တူတယ်လဲဆိုတော့ရတာသာညာလေးမှာလီလေးလည်းဖြူးဖြူးလေးတိုင်းမကြီးဝင်ကြီးအောင်မှာကိုပြစ်ပေါ်မှာရင်းနှီးချမ်းလေးနဲ့လက်ဖက်ကလေးနဲ့အင်မတန်ခင်မင်းကြီးနေရတဲ့တကယ်ချင်း၃လောက်ဖွဲ့ထိုင်ပြီးစကားပြောရတဲ့ရတာမျိုးသူကတန်းတာရတာလို့ခေါ်တယ်ညီတချင်းရတာညီအေးရတာခံစားရတယ်အဲ့ဒီအစီလေးတို့ပြောပြတာကြီးတဲ့သူကဆရာတိုက်ဆိုးပဲကွယ်လွန်သွားပြီနော်ဆရာတိုက်ဆိုးတညနေတမနဲ့မှာတနေ့နေ့တမနဲ့ရောလဲအားဆရာတိုက်ဆိုးနာမည်ရင်ကိုတန်းထုတ်ဦးတန်းထုတ်တယ်အဲ့တော့အရှိထွက်ပြီးတော့ဝရန်ဒါမှာပလက်ထိုင်လေးခင်းပြီးတော့ဇင်းစားလေးရောက်လာပြီဇနီးဖြော်ပေးတဲ့ကော်ဖီနဲ့ပမုံထွက်ပတ်သူကလေးနဲ့စားလိုက်ကော်ဖီလေးတောက်ဇင်းစားဖာဖာမလို့ဇင်းစားလေးဖွင့်အဲ့ဒီချိန်မှာအဲ့ဒီမနေ့ကပိုးပဲခလန်းလာလမ်းမပေါ်တောင်းရအောက်ဆန်းကြည့်တော့လမ်းမတစ်ဖက်ကနေပလက်ဖောင်းနေရွှွှွှွှဆိုတဲ့အတန်ကျတော့ဆန်းကြည့်လိုက်တော့ကောင်းလေးတယောက်ဒီလိုပေါက်လေးပေါက်ကွယ်ကောင်းလေးကရှူးရှူးနေလို့ဘယ်လိုလုံးနိုင်လဲရှူးရှူးကောင်းလေးရဲ့ရည်ရွယ်အရက်ကိုကြည့်လိုက်တော့သူရဲ့တဖက်ခန်းကကောင်းမလေးသူ့ရွယ်လေးပဲတခြားနေဆက်ကိုနေနေပြင်ပါပါကွယ်အချင်းကျဲလုံးကြတာခေါင်းလေးကရသွားမယ်တနေ့မှအဲ့တော့ကောင်းမလေးအမှုရမ်းနဲ့ဝေးကြီးလေဟိုကလမ်းတဖက်ကပလက်ဖောင်းဒီကအိမ်ကတက်တဲ့ဆိုတော့ဟောချကြည့်ကောင်းမလေးဒီကောင်းမလေးလည်းခါသူ့ရည်စားလေးကချင်းတာကိုနေအိုးခဏနေကိုအမေရှိတယ်ပဲနဲ့အမှုရမ်းနဲ့ပြောပြနေတာနော်ဆရာတက်ဆိုပြောပေါ်တာကောင်းရမူပဲကောင်းရလေပါ။အဲဒီကောင်းမလေးကလည်းဟိုလှမ်းပြီးစိတ်မရှိတဲ့အမှန်တော့ဟိုချစ်ကြည်သူသွားချစ်ကလူကြည်စင်နေကြတာပေါ့ကွယ်။နော်။ကောင်းလေးလည်းဘာမှလည်းမသိဘူးဘိုက်လမ်းဆွဲလိုက်တယ်။မဟုတ်အဝေးကြီးလေဘိုက်လမ်းတန်းဆွဲလိုက်တယ်ပုံလို့တယ်။ကောင်းလေးလည်းအဲ့ဒါကိုဘိုက်တကယ်ဆွဲခါလို့ဟာတော်တော်ကြည့်ကောင်းတယ်ဆရာတိုက်ဆိုးလင်းစာမှာဖတ်နိုင်တယ်ကွ။ကြည့်ပြီးတော့ဒီကလေးမှလည်းကြည့်တော့သူမြည်ရတော့ရှိပါတယ်။လှိုက်တာအရွယ်လေးကလည်းလှနေလှဆုံးရွယ်နော်အတင့်တယ်ဆိုရွယ်အဲ့လိုငိုရလဲချောတယ်ရွယ်လဲလှလူရလဲလှအဲ့ချိန်မှာတခါချစ်ချင်းအချစ်နဲ့ပတ်သက်နေတဲ့ခါကျတော့ကောင်းမလေးရဲ့အမူအရာတွေမျက်လုံးတွေမျက်နှာတွေလက်မူအရာကိုမူအရာအင်မတန်ကြည့်လို့ကောင်းတယ်ဟာအလှတရားပဲဆရာတိုက်ဆိုကဒါအလှတရား This is beauty နော်အလှတရားပဲဟောရကြအေးနောက်ကျသူအချိန်မှာပြီးသွားဒါစားဆက်ဖတ်တနေရာရောက်မှာတန့်သွားပြီဟာတွေ့ပြန်ပြီနောက်ထပ်အလှတစ်ခုဒုတိယအလှဘာလဲဆိုတော့ကျွန်းစွေအာကစားပွဲမှာမြန်မာတန်တန်ပြအမျိုးသမီးလေးကပထမရွှေစိတ်စုရပါတန်တန်ပြနေတဲ့ပုံလေး track စုနေဟာဒါလည်းလှတာပဲမိမလာလေးပဲနော်မိမငယ်လေးအရွယ်သူရွယ်20ကျော်လောက်30တွင်းလောက်ရှိမှာပေါ့နော်လှတာပဲအလှကောင်းလိုက်တဲ့အလှတွေပြည့်နေတယ်မနေ့ခင်းပါလားချက်သေးရှိတယ်မနေ့ခင်းအဲ့လိုနေတော့မှာကော်ဖီလေးတောက်ပြီးတော့ထဲကနေပြီးတော့ကိုတန်းတို့ရေသူမိမတယ်လီဖုန်းလာတယ်အေးအေးလာတယ်တဖုန်းကောက်ခဲ့တဖက်ကမိမလာကိုတန်းတို့မှတ်မိပြီသူ့တငယ်ချင်းရဲ့ဇနီးအေးပါလေကပြောတော့အိမ်ကိုလာအောင်တော့ဘာလို့ငါနေ့နေ့ယောက်ျားလာရမလဲငါစီကိုချင်းအိမ်သူမလာနိုင်တော့ဘူးအစိုင်းယောဂါထနေတယ်အဲ့ဒါကိုကျွန်မမသိအောင်တဖက်သူတွေစားတယ်လေဘာတွေစားတယ်လေမတည့်တာတွေစားတယ်လေလက်ဖက်ရည်တွေတောက်တယ်လေအဲ့ဒါကိုလူးလှင်ပြီးအမလေးအဖာလေးတက်ပြီးတော့ဘိုင်းနာနေလို့အဲ့မှာစိုင်းနာနေလို့သူမလာနိုင်တော့ဘူးအဲ့ဒါသူကပြောတယ်ဖြစ်နိုင်ရှင်းလာပါလို့ပြောတယ်ဟာဒီကောင်ခက်တဲ့ကောင်ပဲအေးငါလာမယ်ငါလာမယ်ဟုတ်ချာအဲ့ဒီတော့မရောက်ဘူးငွေကြီးအဲ့ကမှထိုင်တာပဲဆက်မလို့ဖြစ်နေငွေကြီးမရောက်ဘူးကြီးအိုးနောက်ဖျက်နေတန်ချာတယ်အိမ်နောက်ဖျက်အိမ်နောက်ကနေကိုစားတို့ထိုင်တော့ကျုပ်ဒီမှာလှုပ်တွေရှုပ်နေအဲ့တော့စရင်အဲ့မှာမြင်တဲ့အတိုင်းပဲကြည့်ချက်ပြောတော့ဒီပါဟာထိုင်စားပြောခဏနေတော့အဲ့ဒီသူ့တကယ်ကြီးမိန်းမထွက်လာတယ်ကြပင်းမှာပြာစားရည်နဲ့ဒီမှာလဲအိုးမဲရည်နဲ့
ညနာလဲအစီရီပြန်လို့လေမန်းကန်ပြီးတော့လက်ဖက်တို့ရင်းနှီးချင်းကိုတန်းတို့အဲ့မှာတော့အတွက်အဲ့ခဏဟိုဟိုအိမ်ကလူခဏလေးကိုနော်တော်တော်တော်ချုပ်နွားနွားတို့ချုပ်ပေးထားတယ်ခဏလေးပြန်ဝင်သွားလိုက်ဟိုပြန်ထွက်လာတော့နွားတို့ဘိုင်းနာနေတဲ့ယောက်ျားတဲ့နွားတို့ဧည့်သည်ကိုတန်းထွက်တဲ့ကလက်ဖက်တို့နဲ့လက်ဖက်ရင်းနှီးချင်းအဲ့တော့ကျုပ်ကထမင်းဟင်းဟင်းကိုကင်နေတာမပြီးသေးဘူးပြန်အောင်တော့ဝင်အောင်မှမျိုးကြောင်းအဲ့တော့ဒီမှာထားခဲ့မယ်ကျုပ်ပြောလိုက်ပါပြီရနော်ဟိုဧည့်သည်ကိုကိုတန်းတုတ်ကိုခင်းထားတယ်လက်ဖက်တုတ်နဲ့ရင်းနှီးချမ်းနဲ့လက်ဖက်ရင်းနဲ့ရောင်လို့မှလည်းမထိလိုက်ပါနဲ့တော့အဲ့ဒါကြောင့်ဒုက္ခရောက်တယ်တော်တော်လုံးတွေတော်တော်ပါကိုတန်းတုတ်ရေတော်တော်ရင်တော့ကြည့်ပြောထားနော်တော်တော်ရင်လက်ကနဲ့ဝဲလာဆိုကျုပ်ကသာဆန်းအောင်လိုက်ပြောစရာဘယ်တော့မှနားမထောင်ဖြစ်တော့သူပဲခါကျမပဲစိတ်ပူပါဒီဟာရပါလေပြီးဦးကျွန်တော်ပြောင်းလာတယ်ပြီးဦးကျွန်တော်လည်းခလပ်ပြီးတော့អော်ပြီးကိုသန်းတို့ကျွန်တော်ပြောတော့ကြာလာအသာလည်းစူးနာတော့လူနော်နားနုပဲတောက်ပစီတငယ်ရင်းဆိုပြီးတော့ရှင်အလိုမလိုက်နဲ့ရှင်မဒုက္ခရောက်ပါလားဟာလာអော်အဲ့လူနဲ့တခါလေကိုသန်းတို့နော်ကျွန်တော်ကြည့်လို့ရှိလို့နော်ဟုတ်ပါပြီဟာစိတ်ချပါဟာဒီကနေ့ပြေတော့ပြေတော့နဲ့အဲ့မှာမေမေရေးဆိုပြီးတော့ကားလေးရကျူရှင်ရပြန်လာဟာဆော့ကမင်းလာညစ်ပတ်မပေးပွားပုံနေတော့သေးတယ်ဟာလဖက်တို့ပါလားဆိုဟဲ့ခရရထွက်လာတော့ဖိမိဦးကျော်နေအမလေးကိုရော်ရွယ်လေးမလို့လေပါနဲ့ဒီတော့မစားပါနဲ့နော်လာလာလာသွားပြီးတော့ဒီပုံမလေးမှာလက်ဒီစီမျက်နှာလေးစီလို့ပြီးတော့ကိုလက်တော့စီအတန်းတူတန်းစင်ပြေးပြီးတော့မှစားလို့ရပြီလဖက်တို့စားလို့ရပြီအမလေးဖေလူလေးနော်ကျွန်တော်ညစ်ပတ်တယ်လက်ကြီးနဲ့နှိုက်မလို့လားစားရစားစားအဲ့မစားစားအဲ့လိုနဲ့စကားပြောကြပြူကြနဲ့ဒါကြိုဟင်းချက်လိုက်အောင်မတော်စုပြောင်းဝင်သွားပြန်အထက်နေလှမ်းအောင်ပြန်သားရေးသေးချအများကြီးမဆန်းတော့လက်ဖက်လို့ဟိုလူနော်နွားနုပဲတော့ဟာပြစ်တော့ပြစ်တော့နေအဲ့လိုနဲ့ဦးတန်းထွတ်ဆရာတိုက်ဆုအိမ်ပြန်လာလုပ်ငန်းကဝင်ရောက်ရင်ပြင်စနေသူများနဲ့လုပ်ငန်းကဝင်ရောက်နေတဲ့ Walking Professional များအတွက် London Business University မှာဈေးနှုန်းသက်သာပြီးမြန်မာနိုင်ငံနဲ့စင်ကာပူနိုင်ငံအသီးအမှတ်ပြု Professional Diploma များဖြစ်တဲ့ Strategic Human Resource Managementproject management, strategic financial management, strategic management and business policy, supply chain and operation management, leadership and organizational behavior, business research method, strategic marketing for globalization, urban planning, construction management, public relations and advertising, strategic chain management, စတဲ့ professional diploma တန်းများကိုလေ့လာသိရောက်နိုင်ပါတယ်ရှင်အသေးစိတ်သိရှိလိုပါက London Business University ရဲ့ website ဖြစ်တဲ့ www.lbu.edu.mn မှာဝင်ရောက်ကြည့်ရှုနိုင်ပြီးဖုန်းနံပါတ် 399-965-3000 လုံးတင်ကားတို့လည်းဆက်သွယ်မိနိုင်ပါတယ်ရှင်။ပြန်လာပြီးတော့ DSL ကောက်ရေးတာပဲ။ဒီကနေ့ကျွန်တော်အမျိုးသမီး3ယောက်ကိုတွေ့ခဲ့ရတယ်။ပထမအမျိုးသမီးကခုနလို16-18နှစ်အရွယ်ကောင်းမလေး။မနေ့ဆော့စီမှာလှတယ်။အလှတရားရှိတယ်။ဒုတိယမျိုးသမီးကျမ်းမာတန်ဆွမ်းနဲ့လှန်ခံပြီးအမျိုးသမီးလေးသူ့မှာလည်းအလားရှိတာပဲမိမတွေအလားရှိတတိယမျိုးသမီးကျွန်တော်တွေ့ကြတာကျွန်တော်တန်ရင်စနေပြန်တွေးကြည့်လိုက်တော့ဒီမိမသုံးအောင်ထဲမှာကျွန်တော်တန်ရင်စနေကအလားဆုံးလို့ကျွန်တော်အရင်မှသတ်မှတ်လိုက်တယ်ဒါပဲမိမလားတဲ့အစီနာမည်ဘာကြောင့်မိမလားလဲဘာကြောင့်ဦးတန်းထုတ်ကဆရာတိုက်ဆုကတန်ရင်စနေအဲ့ပြာစားပြီးဦးမေရီပြီးပြစ်တော့ပြောနောက်ခေတ်နေလှမ်းအော်နော်ဘာကြောင့်မို့အဲ့ဒီမိမပေါ်မှာမိမလှအလှဆုံးလို့ပွဲပေးလိုက်ရတာလေမိမလှပေါ်စဉ်းစားကြည့်ပြီးတော့နော်နည်းနည်းလေးတော့ဟင်းပေးလိုက်မယ်လှတာသူအလှကိုစီရှိကြတယ်သို့တော်လဲမိမိတောင်းကိုမိမိနားလေတယ်မိမိရဲ့ချစ်ရှင်မြတ်တောင်မိမိထုတ်ပြောနိုင်တယ်မိမိကာဝယ်ဆောင်ရှော့တောင်မိမိကာဝယ်ဆောင်ရှော့ပေးနိုင်ပေးတတ်တယ်တောင်းကြည့်တယ် responsibility ကိုသိတယ် responsible ဖြစ်ဒီတောင်းသိမှုတောင်းရှိမှုသိတယ်အဲ့ဒီ responsibility ရှိတဲ့မြို့သမီးသူ့ရဲ့အင်ရှင်မတယောက်ရဲ့ထားသင့်ထားရတဲ့စီကံအင်ရှင်မတယောက်ရဲ့လုပ်တင်လုပ်ထိုက်တဲ့လုပ်ငန်းဒါကိုသိပြီးတော့ဘလောက်ပဲအပြောဆိုဆိုပြာစားတွေပေးပေးမိသွေးတွေပေးပေးဦးမဲတွေပေးပေးသူဟာအလှဆုံးဆိုတာဘာလှတာလဲနှလုံးသားလှတယ်စိတ်ထားလှတယ်ဒါကိုဆရာတိုက်ဆုယူရတယ်အဲ့တော့အလှတွေထဲမှာအပြင်ပန်းရုပ်လှတယ်လှပါတယ်လူဝင်လာလဲလှပါတယ်ဥပုံစားစင်လှတယ်လှပါတယ်เนาะအဲ့ဒါမျိုးသမီးတွေဆိုရင်လှတယ်
မျက်နှာလေးလှတယ်နှာခမ်းလှတယ်မျက်လုံးလေးလှတယ်မျက်နှာလေးလှတယ်ပဲအကုန်လုံးလှတယ်အဲ့ဒါလည်းပူရေးကြည့်တာအတွင်းမနှော့အလှပူရေးကြည့်ပါလေတကယ် beauty ဆိုတာအဲ့ဒါပဲဆိုတာဆရာတိုက်ဆိုကပြောတာကြည်စမ်းဒီအစေးလေးသေးသေးလေးကနေပြီးတော့တကယ် true beauty ဆိုတာဘာလဲဆိုတာ sense of beauty ကိုဆရာတိုက်ဆိုညွှန်ပြသွားတယ်မင်းမလှကဲရပ်တာစားပြီးအဲ့လိုပြီးတယ်တားရည်သူတွေအဲ့လိုရွေးချင်းနဲ့ရေးကြတယ်ဟောတယ်ဆိုလည်းဒီလိုရွေးချင်းနဲ့ဟောရမယ်နားထောင်တဲ့သူကလည်းဒီလိုရွေးချင်းနဲ့ပဲနားထောင်အောင်အဲ့လိုဒီပေးကြတာရှိတယ်ကဲအဲ့မှာကောင်းနေပေါ်လာတယ်ပုံမြင်လေးတစ်ခုပြောပြအောင်မယ်ဖတ်ဘူးတယ်ဘယ်ကဖတ်ဘူးမှတော့မှတ်မိတော့ဒီပုံမြင်လေးလည်းပုံမြင်လားဆိုတာအတိတရားထုကိုပေးနေတယ်ဆိုတာကိုပုံမြင်ဆုံးတဲ့အခါမှာတွေ့လာလိမ့်မယ်မြောက်အုပ်ကြီးရှိတယ်ခေါင်းဆောင်မြောက်ကြီးရှိတယ်ခေါင်းဆောင်တော်ကြီးကတည့်တော်ခါမှာသီသီဆိုင်နဲ့တိပ္ပံမတက်သွားပြန်ဆင်းလို့မရအောင်ပါယုတ်ဘာကြောင့်လဲအောက်မှာဘုန်းကြီးတရားဝဲဖြစ်နေဘုန်းကြီးပြင်လာပြီးတော့တိပ္ပံအောက်မှာတယ်ပရိသတ်၄50ယောက်တရားနာနေကြတယ်ဘုန်းကြီးရဲ့တရားဟောတဲ့ထဲမှာဥပုသ်ဆောင်ညာနင်တို့ဥပုသ်ဆောင်ညာဥပုသ်ဆောင်ရင်နတ်ပြည်ရောက်တယ်ဥပုသ်ဆောင်နေဆိုပြီးတော့တိလက်ဦးချပေးတယ်ရှင်ပါတိလက်အဲ့ထဲမှာအလုံးစည်တဲ့အချိန်မှာရှင်ပါတိလက်အလုံးဟိုတိလက်ယူနေကြတယ်သူတွေဥပုသ်ဆောင်မှုတဲ့သူတွေဝိကာလဘောဇနာဆိုတာပါတယ်ဘုန်းကြီးကလည်းတဘာချင်းရှင်းပြတယ်ဝိကာလဘောဇနာဆိုတာနေလွဲညစာမစားခြင်းနောက်တနေ့အလုံးတက်မှလာရင်စားခြင်းနော်ဝိကာလမတင်တင်တော့အချိန်မှာဝိကလာပေါ့စံလာစားသွင်းညို့ဝေရမဏိရှောင်းကျင်မိုက်ဥပုဆောင်တယ်နေနေရန်ဒီစာမစားအောင်ညစာမစားအောင်နေလေစာမစားအောင်အဲ့ဒါပါလားယောက်ျားနားထောင်ဩအဲ့လိုဥပုဆောင်ရင်ဓာတ်ပြရောက်တယ်ဆိုပါလားနောက်ကျတရားဝဲပြီးသွားပြန်ပြေးသွားအဲ့ကြမှာမြောက်ကြီးကသစ်ပုံမှာကိုယ်ဆင်းလာပြီးတော့ခါလာသူ့မြောက်ဥစီသွားပြီးဟဲ့ကောင်နေလာကြအောင်ငါတို့ဥပုဆောင်ဘာလဲဥပုဆောင်ဥပုဆောင်ဓာတ်ပြရောက်တယ်ဘယ်လိုဥပုဆောင်မလဲဘုန်းကြီးရှင်းပြတော့အများကြီးပဲကောအဲ့ဒီမှာငါတခုပဲမှတ်မိတာကျန်တယ်ငါတို့ကိစ္စနဲ့ကိစ္စမရှိဘူးငါတို့လည်းလွတ်တယ်ငါတို့ကပါဏတိပါတာလည်းမလုပ်ဘူးအာလင်နာတာကာမေသူမိဆရာမူသာဝရလည်းမရှိဘူးလူရန်တွေလည်းမရှိဘူးမြောက်တွေဆော့တာကမြင်တာရှိတယ်ဒီမှာငါတို့အထူးသဖြင့်ဆော့အောင်ပါဝိကာလဘောဇနာဘာလဲပြဝိကာလဘောဇနာနေလွဲညစာမွတ်တက်ပြင်မစားတော့အစားမစားတော့နောက်တနေ့မနေ့အာရုံတက်တယ်ဒီတိုင်းနေရမယ်အဲ့လိုဥပုဆောင်နေငါတို့နတ်ပြရောက်ဟာတဲဟုတ်ပါလားဆိုတော့ကျွန်တော်တို့ကထပြီးတော့ကြံပေးတယ်ကျွန်တော်တို့တခါမှလည်းအဲ့လိုမနေဘူးဘူးအဲ့လိုလို့လို့ကြအောင်မပြောသေးလေးကျွန်တော်တို့မနဲ့အာယုံတက်နောက်တနေ့စားဖို့စားစားနဲ့ဥပုထွက်ရင်စားဖို့မပြောသေးလေးအစင်းနဲ့ပြင်ထားရင်ကောင်းမလားမသိဘူးကျွန်တော်တို့ဘိုက်ဆံနေတော့ထွက်မရှာနိုင်ဘူးလေအေးကောင်းတယ်ကဲကဲရှာရထွက်ကြထွက်ကြမပြောသေးသေးရောက်လာပုံလိုက်မယ်ရောစိတ်နေနောက်တစ်ယောက်ကကြံပေးတယ်ကျွန်တော်တို့မနဲ့အာယုံတက်ရင်ဥပုထွက်ရင်စားရအောင်ဆိုလက်ထဲမှာတယောက်တလုံးငပြောသီးလေးတွေဝေထားရင်မကောင်းဘူးလားအေးကောင်းတယ်ကောင်းတယ်တယောက်တလုံးဝေလိုက်တယ်ဝေထားပြီးတော့အဲ့မှာမြောက်ငယ်လေးတခုထားပြီးပြောတယ်ဒီတိုင်းကန်ထားမဲ့စားမနဲ့ကြတော့စားရနဲ့အစင်းစင်းစားနေအောင်အခွန်လေးနှွာထားရင်မကောင်းဘူးလားအေးကောင်းတယ်ကောင်းတယ်အခွန်လေးနှွာထားမရအဲ့မြောက်ငယ်ဆုံးကောင်လေးကပြောတယ်ကျွန်တော်တို့မစားရင်ပြီးတာပဲလေပါစက်တဲ့ငုံထားမယ်လေအေးရတယ်ရတယ်ပါဇက်တဲ့ရောက်တော့မှအကုန်လုံးကွာဆိုမျိုးချလိုက်ပြီပေါ့အဲ့တော့ညောင်ကြီးကအဝိကာလဘောဇနာဖြစ်ပါဘူးကွာနတ်ပြည်လည်းမရောက်ရှင်နဲ့နေပါစီတော့မြောက်ဥပုဆောင်တဲ့ပုံပြန်သူတွေသဘောပါလေကျင်းမယ်ဆိုတွေးစရာတွေအများကြီးရှိတယ်သူတို့တစ်ချက်ပဲပြောပြလိုက်မယ်မူလကြံရထားစီကတစ်မျိုးတကယ်လက်တွေ့ကြတော့စင်ကြီးတွေမျိုးမျိုးပေးပြီးတော့ကိုယ့်ကိုမျိုးမျိုးခွလို့ပြီးတော့တစ်ခါတစ်ဖြည်းဖြည်းရွေချက်တွေတန်နိဌာန်တွေပြောပြပြောပြသွားတာနောက်ဆုံးတော့ဒုံရင်ဒုံရင်ပြန်ရောက်တယ်ဒါဟုတ်ပြန်ရွေးချက်ကတော့ထားတယ်ဘာဖြစ်စီရမလဲဒီနှစ်အဲ့ဒါ already ထွက်ရမှာနောက်ရနှစ်လေးလောက်ကြတော့ပင်မလာပြီးတော့ဗီဇာလေးပဲလဲထားခြင်းလာတော့ကောင်မလေးလည်းကြိုက်တော့သူကြိုက်တဲ့ကောင်မလေးတွေ့တယ်စာဖတ်ချင်နေစာကြည့်ချင်နေညော့သွားပြီးတော့ already မထွက်ချင်နေပါစီကွာတပါးသားနှစ်ပါးသားလို့တော့ချော့သွားပြီနောက်ကောင်မလေးကဆိုပါစို့ဥပမာကောင်မလေးရတခြားသူနဲ့ okay သွားတော့ဒီကောင်အသေးကွဲတာ။ကွာသွားပါပြီကွာ။ order ထားလို့1 2 ထားလို့ဆောင်းဝဲကူမဖြစ်နေတော့ကြာ။ဘ
哦，家里人老你啥子了哇？哇，这皮皮小小小小多嘞，一万几几啊？爸爸多嘞，那说呢？妹妹姑妹妹交代呢，困难呢，一万几的表，月几的表，比了，中元表要多嘞，地图里有表嘞，你报名了呀？哪只卡？家务里面，然后报名了，图表表没？刚来报来了。不拿路，苗里面也不管，苗铺苗地里面嘛，那边毛的鸡，奥马，跟鸡面头啊，啥虾，多来提多来啥虾，哎嘛，苗马的啥是，鸡在毛着，鸡肉的来苗一呗，公司不是端你家的，端路送你家的，哎路呢他来收虾多了，现在胡萝卜没吧了。他没样嘛的管，哎，你这老面还在吃了，跟前面是吧？吃了炒菜就啷子吃，这老面还在吃了，都白吃也啥啥那么对不着嘞，白吃了个啥啥那么对，哎，他就对应那着了，他没啥，哎，没得管，又跟前面，看下老吃了的面一嘛，看下小米啷多一水呢，白吃了个啥米啷的嘞，俺这看不着么身上没包瓜嘞。现在这种伢子就没嘛来提钱了，可能还是也不多得了。你前面也不用，别吃了个啥烂嘛嘞？你别干了，你别干了，歇了，累了，闹干了。哎，都身上的人呢，我跟前面那么小皮多。那我龙王都把都拿手下来啊，带着。哎，张张张，国家家身上来的都咱小铺没多，不要啥学嘛么的。大理也发表了，不明白呢。以前大理还大理呗，都是发表了，是不？咪咪一路过，咪咪都发完了，咪跑，咪咪都发完了，咪咪也变故事样的，路路那点钱嘛，咪咪赚钱也累嘛，路那点钱嘛。这时候路啊，我拿来的看嘛，变没了，某个后个对抗没身上来的看嘛，咪咪也一路，咪咪都发完，咪咪是变西多了，变远多了，东内多了，东西多了，都我了吧嘞。把我们钱啊，失收了，没我了，回本了，得开的，再给我们三年，过路过的路多，过两张路多，过特别小多，大理不比的。你看，进门收银，有点没收银，拍点没收银，报名来的，哎，谁来的？隔壁阿来的，我住住来的，阿们阿姨在俺这里背出来，记得，喏，大理有标签路，高明。龙岩的文耀言，便是你的名呢。龙岩的文耀你的 Walking Professional 名阿转 ，London Business University 嘛，新农的大比，你妈那眼呢，新姑那眼第一目 ，Professional Diploma 名不得 ，Strategic Human Resource Management， Project Management， Strategic Financial Management， Strategic Management and Business Policy， Supply Chain and Operation Management， Leadership and Organizational Behavior。Business Research Method, Strategic Marketing for Globalization, Urban Planning, Construction Management, Public Relations and Advertising, Strategic Chain Management, Sare Professional Diploma Damiago, Lila, Dayanai Marashi. Today, Tishi Lubaga, London Business University, website www.lbu.edu.mm, we have Tishu Naibi, phone number,ตรงนี้กูคนเช่างาตรงนี้ลีลงตึงงาตัวเล็กสุดมีเมียไหนมาให้ฉันกูน่าสู้นี่เนี่ยพี่เรียกมาไม่ได้มาสุดมามาถ่ายละสิเนาะน่าสู้นี่เนี่ยมาลีพี่จะมาสู้หรอสาวลีไปอยู่ไหนคนนั้นเสียใจอยู่เว้ยเสียใจอยู่ก็ชาวมาทุกอย่างชาวมาเลยชาวมาเลยอยู่ได้ไหมสุดเนี่ยไม่ยากเลยเนาะ在这里上班嘞，看住住里边，都比了多少比了，银行多少比啥比那老丁大嘞，变了嘞，变了比了上班的里，在这里来的紧了，对啦，有部分被人扫出来了，比了大路也，比了银行啊，比了大路也，谁的娃娃，比了银行啊，比的下里包括，都路也，他娃娃过谁啊？现在看你身上没得看嘛，身上路没有，都是谁的？比如话嘞，阿啥味道？咱们就那的吃生来的，就那肉面嘛呢，先比着生来的看见嘛，比来那个那谁个就那天天你包来的，咋的呢？比来来那比来那个，再比那个没补的，什么那个，难出来的，
ောင်းမွေးသွေးထွက်တယ်အဲ့ဒီတန်နဲ့ကြောင်းမွေးသွေးကိုနီးခုနစနစ်တိပ်ပံနီးစနစ်နဲ့တန်ကြီးချူပြီးတော့လှုပ်တယ်ခုနကြောင်းမွေးသွေးနဲ့ဘာညာလှုပ်တယ်ဖျက်စစ်တန်နဲ့လှုပ်တယ်ပြင်ပနေပြီးတော့တခြားနိုင်ငံကကုန်ချမ်းတွေယူတယ်ကုန်ကြောဖြစ်အောင်လှုပ်တယ်နော်အဲ့ဒီမှာတန်ကိုကောင်းနိုင်ပြီးတော့တန်နဲ့ပတ်သက်တဲ့ခရီးရစားနုံနုံလှုပ်ပြီးတော့ရောင်းချတယ်ပတ်စံနေအများကြီးရတယ်အဲ့တော့တန်သွေးဗမာပြည်ပြောကြတာရှိတယ်သူပြန်အကိရဆရာတယ်တန်သွေးရင်တဆွေဝရတယ်ဂရားသွေးရင်တပြေဝရတယ်တန်ကိုတတ်နိုင်တန်ကိုဘလူးဘလူးခိုင်းနိုင်တန်သွေးရဆိုအဲ့ဒါပေါ့တန်ကိုအိုင်တဆွေဝရတယ်သူတို့တမျိုးလုံးဝရတယ်ရှိဂရားသွေးတောင်းတော့အကိရဆရာတွေဂရားလိုက်ဖတ်ရဂရားသွေးရင်တပြေဝရချမ်းသာတယ်ပေါ့အဲ့တော့တကယ်တမ်းသေးတာတကယ်ပြားသေးတာသူတို့ပဲဗီလက်နိုင်ငံသားတွေပဲတဲ့သူကြီးဝါနေကြတယ်တဲ့အဲ့လိုချိန်မှာတဲ့ကျွန်တော်တို့စီကလူကြီးတွေကတော့ဘလူးအိန်းတို့မန္တတို့ခုနကလက်ဖေးဆိုင်တို့မှာဝိုင်းဖွဲတော့ယူနီယံတောက်ပြီးဆီလီဖွယ်ရင်တဲ့တမ်းသေးရင်တဆွေဝါတော့ကွာပြားသေးတယ်တပြေဝါတော့ကွာအကြီးကထွေးမယ်စကားပြပြပြောနေကြတယ်တကယ်တမ်းသေးရသေးနေပြားသေးနေခုမှကြီးဝါနေပြီမြန်မာနဲ့နှမ်းရှိပြီပြားနောက်တစ်ခါတဲ့သူတို့ကတဲ့ဦးကြီးတွေလုတ်ပြီးတော့တခါလေလေမြန်ကြီးတွေနဲ့လေပဲပြန်တယ်မိသားကြီးတွေနဲ့ဂုံပြောင်းသွားတယ်ရေကုန်သင်္ဘောကြီးတွေနဲ့ပင်လေအောင်ဖို့သွားတယ်မြေပေါ်မှာလည်းသင်္ဘောအမြန်သင်္ဘောကြီးတွေသွားတယ်အဲ့တော့မြေရှိုးမိုးပြန်တယ်ဆိုတာသူတို့ပဲကျွန်တော်အဲ့လိုစဉ်းစားမိတယ်တဲ့ဆက်ဆိုကြီးကဟုတ်တယ်လေတဲ့ဒီအောက်ကသွားတယ်မြေအောက်ကသွားတယ်မိုးပြန်တယ်လေမြန်နဲ့သွားတယ်အဲ့လိုချိန်မှာတဲ့ကျွန်တော်တို့မြန်မာတွေလူမျိုးတွေကတော့ခုနကအဲ့လားရှင်းဆိုင်ရပူမောက်လို့ကိုပြောက်ပြီးတော့တခါလေဆိုကြီးမြေရှုမိုးပြန်ဘယ်နဲ့ကပါညာခုနလဖေးဝိုင်းစကားဝိုင်းဘုန်းကြီးကျောင်းဝိုင်းအလှမင်္ဂလာမန္တဝိုင်းမှာပြောနေကြတော့မှရှိသေးတယ်တဲ့တကယ်ခုမှဖြစ်နေပြီတဲ့အဲ့လိုပြောနေဒါဆိုအဲ့လိုချစ်ဆယ်လို့နှမ်းရှင်နှမ်းရှင်ပြီးပြောရင်လည်းအမှန်တော့သူမြန်မာလူမျိုးတွေကဆုံးမရင်လားဒါမှဘီလက်နိုင်ငံသားနဲ့ရှင်ပြီးတော့သူပြောတာခုမှကဘာဖြစ်နေဒီမှာဘာဖြစ်လဲအဲ့လိုပြောပြတယ်လူဝင်မောကနော် comparative study လို့ခေါ်တာပေါ့နိုင်ရှင်လေ့လာခြင်းနော် compare လုပ်ပြီးပြတာ။နောက်ကြည့်လိုက်တော့ဗီလက်နိုင်ငံသားတွေကတော်တော်အပေါင်းအသင်းကခက်မယ်လို့ထင်ရကြပဲ။ဘာလို့လဲစကားသိမ့်မပြောဘူးတဲ့သူတို့က။အာပြီနော်။အဲ့သူဗီလက်နိုင်ငံသားနဲ့ပတ်သက်ပြီးတော့သူပြောတာတွေကိုအကုန်လုံး reverse လုပ်လိုက်ပြောမြင်ပြန်လိုက်အဲ့ဒါမြန်မာပဲ။သူပြောနေတာပဲ။အဲ့တော့ဗီလက်နိုင်ငံသားရဲ့အရှင်းစကားသိမ့်မပြောဘူးတဲ့။မိတ်ဆက်မပေးလဲကျွန်တော်ကြောက်စားပြောဘူးလေ။ဒါမှပြောရင်လည်းတိတိကျကျပြောတယ်။ပြက်ပြက်သားသားပြောတယ်။စကားလုံးချစ်လစ်တယ်။ပြီးတော့သူများကိုအပြစ်မတင်ဘူးလေ။မိုးဝေပါမှုတဲ့။အပြစ်ရှိရင်သူကဆိုဝန်ခံတယ်တဲ့။သူများကူညီရမှာဆိုဝန်မလေးဘူးတဲ့။သူကူညီတော့မှဆိုသိဝန်လေးတယ်တဲ့။အဲ့ဒါကိုပြန်မှလှန်လိုက်မြန်မာ။ဆရာစော်ဒီဒါကိုပြောနေတာနော်။အဲ့တော့နောက်ဆုံးကျတော့သူကမြန်မာမပြောတော့ဘူးနော်။အော်ကျွန်တော်သဘောပေါက်ပြီတဲ့။ဗီလက်နိုင်ငံသားတွေကဒီလိုဇေယျသဘာဝရှိပါလားဆိုတာကျွန်တော်သဘောပေါက်သွားပါပြီ။မှန်ပြောချင်တာမြန်မာ ਉਹ ပြောချင်တာကဲဒါဆောင်းပါတော့ဘာမှရင်ခုန်စရာမပါဘူးခုနချစ်ရှင်တနာတီချာချောင်းကိုဆက်စုကြောင်းရောရဲဝအောင်တော့ရတာရတာကိုကမပါဘူးသို့တော့ဆက်စုယူဝေဖန်သုံးတာချစ်တာဒီကိုပြောချင်တာ ਨੇ ဒီဘက်ကနေနှမ်းရှင်ပြီးပြောတော့နှမ်းရှင်တယ်ပို့ပြီးတော့အဖြူနဲ့မဲရပို့ပေါ်တယ်အဖြူဟာအမဲနဲ့ရှင်ပို့ဖြူတယ်အမဲဟာဖြူနဲ့ဆိုရင်ပို့မဲတယ်အဲ့တော့မြန်မာနိုင်ငံကအကြောင်းပြောချင်တာ ਨੇ ဘီလက်နိုင်ငံသားတွေရဲ့အခြေအနေကိုပြောပြပြီးတော့ဒီမှာမြန်မာနိုင်ငံဆိုမြန်မာလူမျိုးကဒါပဲဆိုလို့မြန်မာလူမျိုးကိုဆုံးမခြင်းလို့သတိပေးခြင်းလို့ဝေဖန်ခြင်းလို့တဲ့တဲ့ကြီးပြောတာတဲ့ဆိုင်ဘီလက်နိုင်ငံနဲ့နှမ်းရှင်ပြောလိုက်တော့မှာဟုတ်ပါလားဆိုတော့ပို့ပြီးတော့ထိရောက်တယ်။ဟောမှာနော်ထောင်းမှာပြောပြီးအစီပြောပြီးကြပြပြောပြီးပုံမျိုးပြောပြီးဝတ္ထုကတော့ဝတ္ထုကတော့ပြီးခဲ့တဲ့ episode 2မှာပြောခဲ့ပြီ။အဲ့တော့ gain ဒီကိုချုပ်မယ်။ခေါင်းစဉ်ပေးထားတာစာပေရေးရပဒေသာပေါ့ကွယ်။ပြန်ပြီးတော့ဝိုင်းလိုက်ဘလို့အောင်ပြန်ပြီးတော့သူဓာတ်ဆက်လိုက်အောင်အင်ကြီးများမှာချုပ်ပြီးရင်သူကဓာတ်ဆက်လိုက်ပြီးတော့မလားပို့ပြီးတော့ခိုင်မအောင်ဘူးတော့တိုက်အောင်ဆိုပြီးတော့အဲ့လိုမျိုးပဲဒီနေ့ episode 3မှာလည်းဓာတ်ဆက်လိုက်အောင်မိမဆုလို့ကိုယ်ကပရိသတ်တွေပါတော့အဲ့ဒီနောက်ကိုစိတ်ကလိုက်သွားပြီးတော့လူရင်းပါလဲဆိုတော့ကြောက်သွားမှာဆုလို့ပြောခဲ့တာစာပေဟိုပြောပဲသမိုင်းစာစုတော်နေ့တိုက်ဆရာဘာပြောမလဲဘာပြောလဲစာဖတ်လူဘာယူမလဲတိုင်းဆရာဘာဟောမလဲပြိဿဘာနာထောင်မလဲဆိုတာတွေကိုအစီးတွေကြပြတွေခုနကပုံပြင်တွေဟိုဆောင်းမတွေလေးနဲ့တာရကပြက်ပြပြပါပြီ
အဲ့တော့စာဖတ်တယ်ဆိုရင်အဲ့ဒါလေးကိုရပြီးအောင်ဖတ်ကြပါစာရေးဆရာများလည်းအဲ့ဒါကိုရပြီးအောင်စူးစမ်းပြီးရေးကြပါတယ်မရဘူးမမိဘူးဆိုရင်စာရေးဆရာညံ့လို့ပဲဖြစ်ရမယ်ရေးထားရတာနဲ့ဗျပိဿကအဲ့လို absorb ဆုပ်ယူနိုင်စွမ်းမရှိရင်တော့ကိုညံ့လို့ပဲဖြစ်ရမယ်နှူးနှစ်ဖက်ပဲညာချီလန်းသလိုဘယ်လိုသွားမှရှေ့ရောက်တော့မပေါ့နော်အဲ့တော့အခုလို online ကနေပြီးတော့ဒါကြောင့်ပေးချောင်းပြောရင်းနဲ့နော်ဒီဟာလေးတွေပြောရတာဟုတ်နော်ဘူကတော့စင်မင်းမရှိဘူးပိဿကမရှိရနဲ့ဘယ်ပြိသာဆိုလို့ဒီမှာဟိုဒီရိုက်ပြီးတဲ့တမင်းငယ်လေးနဲ့ဟိုနမနဲ့ဒါပဲရှိတယ်တော့ဟိုတုံတုံတုံနဲ့နေလို့ကမပြောရင်တော့ဘာလို့ပြိသာအများကြီးနဲ့ကြည့်ပြီးတော့ဒီကပြောလိုက်ဝေါ်နေခါတစ်ခါလက်ခုတ်တရားတွေရှိသေးခါတစ်ဆက်ပြောအောင်မျိုးနေအောင်လို့ထပ်ပြောအောင်မျိုးတို့ကပြီးတော့ဒီဦးညိုကနည်းနည်းနာမည်ထွက်တာစာပြီးဟောပြောဝဲဆိုရင်တော့တချင်းဆိုလို့ရှိတယ်အဲ့တော့ဘာစင်းဆိုဟာဟောရရရဆိုမဆိုတဲ့ကိုကဒီရေလို့ဘယ်လိုဆိုမလဲတရားကြောင်းတော်နဲ့နော်အဲ့တော့ဟိုပြိသက်မရှိဘဲနဲ့ရှိတဲ့ကဲ့သို့သဘောထားပြီးတော့ပြောရတာအင်မတန်တော့လက်ပေါက်ကတည်းကလုပ်ပါပဲသို့တော့လေဒီ online မှာပြည့်ကြမယ်ဆိုရင်အများကြီးဆိုရစိတ်ကလေးတွန်းပြီးတော့ပြိသက်ရှိတဲ့ကဲ့သို့စိတ်ထည့်ပြီးပြောပါတယ်နော်အဲ့ဒီပြောလို့ရင်းနေရွေချက်တွေအတိပယ်တွေအ net တွေရအောင်ပေါ့အောင်ယူကြပါပေးပေးတဲ့လူကပေးတယ်ယူတဲ့လူကယူတယ်โอเคဒါပဲအပေးမတက်ရင်လည်းအမြတ်မရှိဘူးအယူမတက်ရင်လည်းအမြတ်မရှိဘူးအဲ့ဒီအပေးနဲ့အယူနဲ့ကြားထဲမှာတခုခုဘယောကခံသွားပြီးတော့အဲ့ဒီပေးတဲ့ပစ္စည်းကောင်းမှရင်လည်းယူမဲ့ပစ္စည်းကောင်းမှရင်အဲ့ဒီပစ္စည်းပြုတ်ကျသွားရင်လည်းအမြတ်မရှိဘူးအဲ့တော့အပေးအယူညတ်တာသွားသွားခြင်းအဖြစ်နော်တို့တွေရဲ့အတိတ်တရားတွေပုံမမြင်မအောင်တို့တွေရဲ့ကိုရှင်းသီလတွေပုံမပြီးတော့ဖြူစင်တောက်ပါလာအောင်ကြိုးစားရင်းနဲ့ဒုဗ္ဗဝါကြီးကိုထိတ်ထိတ်တန်တန်နေသွန်းနိုင်တဲ့လူသားတွေကြည့်ကြပါစေလို့ကျွန်တော်တိုင်းနေကုန်းချူပါတယ်အားလုံးကျမ်းမှချမ်းသာကြပါစေ